Christmas လို့နှုတ်ဆက်ပါတယ်ကျွန်တော်ဆန်ဖရန်စစ္စကိုပထမမြန်မာနေချင်းရဲ့တင်းတော်ရဲ့ဒီတိုင်းရုပ်သံဝိုးပြကိုယ်ွယ်ခြင်းစီစဉ်ကိုဒီနေ့ဒီချိန်မှာစပြုမှာဖြစ်ပါတယ်လို့ကျွန်တော်2020ခုနှစ်အတွက်မွေးနေ့တော်ဝိုးပြကိုယ်ွယ်ခြင်းလည်းဖြစ်ပါတယ် Christmas နဲ့အနည်းဆုံးတနင်္ဂနွေနေ့မှာကျွန်တော်တို့ Christmas ဝိုးပြကိုယ်ွယ်ခြင်းကိုအတင်းတော်မှာနေ့စဉ်နေ့တိုင်းပြုလုပ်နေကြဖြစ်ပါတယ်ဒီနေ့တော့ကျွန်တော်တို့ကမ္ဘာလောကကြီးထဲမှာ Coronavirus ရဲ့ယောဂဖြစ်စီမှုတွေကူးစက်မှုတွေပြဿနာတွေကြောင့်မလို့ကျွန်တော်ပွဲကိုကျွန်တော်မကျင်းပနိုင်ပေမဲ့လေလိုင်းပေါ်ကနေပဲကျွန်တော်တို့ကခရစ်တော်မွေးဖွားခြင်းဝ
ဝုပြကိုယ်ပဲချင်းကိုဒီနေ့ပြုလုပ်ကျင်းပမှာဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့အတင်းတို့တင်သားတွေယန္တိယဝေးမှာမိတ်ဆွေတွေဓမ္မမိတ်ဆွေတွေလုပ်ပေါ်ဆောင်ခဲ့တဲ့အားလုံးကိုလည်းလိုက်လဲစွာကြိုဆိုပါတယ်ခရစ်တော်ဘုရားယူဆောင်လာတဲ့ညီသက်ချင်းဝမ်းမြောက်ခြင်းကျမ်းမာပျော်ရွှင်ခြင်းနဲ့ကောင်းကြီးမင်္ဂလာကောင်းကျိုးချမ်းသာတွေခံစားရပါစေကြောင်းလဲဆုတောင်းမေတ္တာပို့တာပါတယ်နေ့စဉ်နေ့တိုင်းလို့ကျွန်တော်တို့ခရစ်တော်မွေးဖွားခြင်းရဲ့နေ့တာကိုကျွန်တော်တို့မိသားစုတွေကျွန်တော်ရဲ့အသင်းတော်တွေကမ္ဘာလောကကြီးထဲမှာပျော်ရွှင်စွာကျင်းပနေတဲ့ဒီချိန်ခါမှာဒီနေ့အထူးသဖြင့်ခက်ခဲတဲ့ချိန်မှာတကယ်စစ်မှန်တဲ့ခရစ်တော်ရဲ့မွေးဖွားခြင်းရဲ့နေ့တာကိုလူတိုင်းခံယူရရှိဖို့နဲ့ခရစ်တော်ဘုရားယူဆောင်လာတဲ့အလုံးဝမ်းမြောက်ဝမ်းသာစရာကောင်းတဲ့တည်င်းကောင်းကိုလည်းလူတိုင်းကြားရဖို့ကျင့်ကြံနိုင်ဖို့အားလုံးကိုလည်းဆုတောင်းမေတ္တာပို့တာပါတယ်လို့ဒါကြောင့်ဒီအရာတွေအားလုံးကိုကျွန်တော်တို့စိတ်လုံးထဲမှာထားလက်ဒီကနေ့ကျွန်တော်တို့တခြင်းဆိုခြင်းကျေးဇူးတော်ချီးမွမ်းခြင်းဆုတောင်းခြင်းနဲ့ဘုရားသခင်အားကိုပြုဆက်ကပ်ခြင်းဒီပြုလုပ်မဲ့အစီအစဉ်မှာအားလုံးဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းတူတူကပါဝင်ကြပါစို့လို့အားလုံးကိုထပ်လောင်းပြီးတော့ဖိတ်ခေါ်ပါတယ်စီဝေးစတင်ဖို့ရန်အတွက်ရှေးဥစွာကျမ်းပိုင်တစ်ပိုက်ကိုဖတ်ကြားလိုပါတယ်24ကြိမ်မြောက်သောဆာလံကျမ်းခန်းငယ်
ခုနှစ်ကနေတစ်စေအချင်းတကားတို့တကားမုတ်ကိုကြွားလိုက်ကြအချင်းသာရတကားတို့ကိုကြွားလိုက်ကြဘုံကြီးတော်ရှင်ပြင်ဝင်တော်မူမီဘုံကြီးတော်ရှင်ပြင်ကဘယ်သူနည်းစွမ်းတကိုးနှင့်ပြည့်စုံတော်မူသောသာရဖျားစစ်တိုက်ခြင်းကတကိုးကြီးတော်မူသောသာရဖျားပေသည်ချင်းတကားတို့တကားမုတ်ကိုကြွားလိုက်ကြအချင်းသာရတကားတို့ကိုကြွားလိုက်ကြဘုံကြီးတော်ရှင်ပြင်ဝင်တော်မူမီဘုံကြီးတော်ရှင်ပြင်ကဘယ်သူနည်းကောင်းကင်ဘုရားအရှင်သာရဖျားပေသည်ထိုဖျားသည်ဘုံကြီးတော်ရှင်ပြင်จิตတော်မူသည်အာမင်ဝုဖြူစီဝေးကိုဖျားခင်ဤလက်တော်တို့အနန္တစက္ကဆုတောင်းကြပါစို့စัจ java လာတစ်ခုလုံးကိုပိုင်တာအုပ်ဆို၍တာတမီအရောက်စီတိုင်းကိုချစ်တော်မူသောဖဖျားသခင်ဤတာယာတော်ဥပုဒ်တော်တွင်၌ကိုရိုရှင်ထံတို့ဒုတကကိုတိုးဝင်၍ချီကပ်ခွင့်ကိုရတော်ကြောင့်ကျေးဇူးတင်ပါ၏စီဝေးစလည်းဆုံးကိုရိုရှင်သူပါရှိတော်မူပါတရားဒေသနာဟောကြားမိဆရာနှင့်တော်၎င်းချင်းတီဆုံမိသူဒီခတ်မိသူခန္ဓာအသီးသီးတွင်ပါဝင်ကြမိသူရောက်စီတိုင်းဤပေါ်တွင်ကိုရောရှင်အတူပါရှိ၍ကောင်းချီးပေးတော်မူပါဤစီဝေးစီစဉ်စလည်းဆုံးကိုရောရှင်အတူပါရှိပါမည်ကြောင်းတပါးတီတော်တားတော်ခင်ခရစ်တော်ဤနာမ၌ယိုတေစွာဆုတောင်းဆက်ကပ်ပါ၏အာမင်
အားလုံးမင်္ဂလာပါ Merry Christmas ပါလို့နှုတ်ဆက်လိုပါတယ်ဒီ Christmas အချိန်ကာလမှာပေါ့နော်ကျွန်တော် online တွေကိုပြုကိုယ်ခွင့်ရတဲ့အတွက်လည်းဖျားတခင်အထူးပဲကျေးဇူးတင်ပါတယ်လို့ဒီပတ်ကြညာချက်များကတော့ဗုဒ္ဓည9နာရီမှာတော့နော် Zoom meeting ဖြင့်ကျွန်တော်စူတောင်းခြင်းအစီအစဉ်ကိုပြုလုပ်နေပါတယ်လို့အားလုံးလည်းပါဝင်ဖို့ကျွန်တော်တို့ထပ်မံဖိတ်ကြားလိုပါတယ်စနေညမှာတော့ဆရာလိုက်ရှယ်နေဦးဆောင်ပြီးတော့ Bible Study ပို့ချနေပါတယ်လို့အဲ့တော့လည်းအားလုံးပါဝင်ဖို့ကျွန်တော်ပြောပြလိုပါတယ်ဒီ Sunday မှာတော့မနေ့ပိုင်းမှာကျွန်တော် Sunday School ရှိပါတယ်နောက်ဆက်လက်ပြီးတော့နေ့လယ်7:00နာရီမှာတော့ကျွန်တော် online နေပြီးတော့လည်းဒီ English Service Program ရှိပါတယ်တနင်္လာမှာတော့ကျွန်တော်မြန်မာဝတ်ပြုခွင့်ခြင်းအစီအစဉ်ရှိပါတယ်လို့အားလုံးလည်းပါဝင်ဖို့ဆက်လက်ဖော်ပြလိုပါတယ်လာမယ့် December 19 ရက်မှာဒီ Carol Singing Night ပြုလုပ်ဖို့အစီအစဉ်ရှိပါတယ်ဒါပေမဲ့အဲ့ဒါကို cancel ပြီးတော့ကျွန်တော်လာမယ့်December 24 ရက်ည8:00နာရီမှာကျွန်တော် Caroline Night ပြုလုပ်ဖို့အစီအစဉ်ရှိပါတယ်လို့အဲ့ဒါလည်းအားလုံး online တွေပါဝင်ဖို့ဖော်ပြလိုပါတယ်နောက် Christmas နေ့ည9:00နာရီမှာပေါ့နော်ဒါတော့ကျွန်တော်နေ့စဉ်နေ့ပြုလုပ်တဲ့Christmas Candlelight Service ကိုပြုလုပ်ဖို့ရှိပါတယ်အဲ့ဒါလည်းအားလုံးပါဝင်ဖို့ကျွန်တော်ဖော်ပြလိုပါတယ်ပြီးနောက်ပိုင်းမှာဒီ New Year Eve အစီအစဉ်ကိုတော့ကျွန်တော် December 30 ရက်ည10:00နာရီမှာစတင်ပြုလုပ်မှာဖြစ်ပါတယ်ဒါအားလုံး online နဲ့ပဲပြုလုပ်မှာဖြစ်ပါတယ်ဆိုအားလုံးပါဝင်ဖို့ကျွန်တော်ဖော်ပြလိုပါတယ်လို့နောက်ကောင်စီရဲ့စုပ်ချက်အရပါနော်လာမယ့်နှစ်2021 January နဲ့ February လမှာလည်းကျွန်တော်ဆက်လက်ပြီးတော့ online နဲ့ပြုလုပ်သွားဖို့အစီအစဉ်ရှိပါတယ်လို့ဒီဘာလို့လဲဆိုတော့ COVID-19 ဒီ cases တွေလည်းဒီ Bay Area မှာတော်တော်များလာပါတယ်ဒီပြီးခဲ့တဲ့ Thursday ကပဲကျွန်တော် San Mateo County ကဒီ stay at home ကိုဒီအမိန့်ချထားပါတယ်လို့ဒါကြောင့်လည်းအားလုံးအိမ်မှာဆက်လက်နေပြီးဖို့ကျွန်တော်တရားနေတော့တိုက်တွန်းလို့ဆိုလိုပါတယ်လို့ဒီနေ့ရဲ့ကြွညာချက်များကတော့ဒါပါပဲဖျားခင်ကျွန်တော်အားလုံးကောက်ွယ်ဆောက်ရှော့တဲ့ကောင်းကြီးပေးပါစေကျေးဇူးပါဆွေးတောင်းကြရအောင်တကုန်းနန္ဒာနဲ့ပြည့်စုံတော်မူသောယေရှုရှင်အဖဖျားကိုရရှင်ဖျားကြီးယေရှုတော်ကြောင့်သူတို့ကခရစ်တော်ယေရှုဖျားပွားမြင်လာခြင်းဝတ်ပြုကိုးကွယ်ခြင်းမူ၏ကဲ့သို့ပြုလို့ရတော့အတွက်ကိုရဖျားခင်အားယေရှုတင်ပါ၏ကိုရဖျား၏ကွယ်ကာခြင်းစောင့်သိမ်းခြင်းလမ်းပြပို့ဆောင်ခြင်းများကိုလည်းတာရီမျိုးခံစားရသည့်အတွက်ကိုရဖျားယေရှုတင်ပါ၏အဖဖျားဒီကနေ့ကိုရဖျားလောကနဲ့လူစားတိခံယူကြွလာခြင်းနေ့ရဲ့ခရစ်တော်ယေရှုဖျားလောကမှာကြွလာသည့်လာရသည့်ဒီချိန်ခါမှာကမ္ဘာလောကတစ်ခုလုံးဒီငြိမ်သက်အေးချမ်းခြင်းနဲ့အတူကိုရောဤကောင်းကြီးမင်္ဂလာများကိုခံစားရရှိနိုင်မှုရန်အတွက်ကောင်းကြီးပေးသနာတော်မူပါကျွန်တော်တို့အရောက်စီတိုင်းကိုလည်းကိုရောကောင်းကြီးပေးတော်မူပါပြင်းများကိုလည်းဖြည့်လွှတ်၍ကိုရောဤဘုန်းတော်ထင်ရှားတော့တက်တာတွေရရှိဖို့လည်းကောင်းကြီးပေးသနာတော်မူပါအဖဖျားအထူးသဖြင့်ဒီနေ့ကမ္ဘာလောကမှာဖြစ်လျက်ရှိသောဒီခတ်ယောဂဆိုတဲ့လင်းမြန်စွာကွယ်ပြောက်သွားဖို့လင်းမြန်စွာပျောက်ကင်းသွားဖို့ကမ္ဘာလောကကြီးလည်းချမ်းသာချမ်းသာစွာအပြည့်ငြိမ်းချမ်းစွာတရားဝါပြောရပြောရှင်သောကမ္ဘာလောကကြီးဖြစ်စေဝေရန်အတွက်ဆက်လက်၍ကြောကောင်းကြီးပေးသနာတော်မူပါကွယ်ကာဆောင်သိမ်းပေးသနာတော်မူပါနိုင်ငံကောင်းဆောင်တွေကျမ်းမာရေးကောင်းဆောင်တွေစေဝါဖောက်တော်တဲ့သူတွေကိုကြီးမဆားလေးရှိတဲ့သူတွေအားလုံးပေါ်မှာလည်းကြောကောင်းကြီးပေးသနာတော်မူပါယေရှုတော်အားဖြင့်ဒီနေ့ကာကွယ်ဆေးကိုလည်းပေါ်ထုတ်ရစတင်၍အသုံးပြုရတဲ့အခွင့်ကိုလည်းကိုရောရှင်ပေးခဲ့ပြီးဖြစ်တဲ့အတွက်ကိုရောဖျားယေရှုတင်ပါ၏ဒီဆေးဝါးတွေပုံမှန်တ၎င်းပေါ်ထုတ်ပေးတဲ့သူတွေပုံမှန်တ၎င်းမိဝဲဖို့ရန်အတွက်လက်ခံလက်ရှိတော့တိုင်းသူပြည်သားတွေကဘာတွေအားလုံးအရောက်စီကိုလည်းကျမ်းမာခြင်းကွယ်ကာခြင်းပြေဝါစွာရရှိဖို့
ကိုရရှင်ဖျားကောင်းကြီးပေးထနာတော်မူပါကိုရဖျားကိုကျေးဇူးတင်ပါတယ်အဖဖျားသူတပြည့်ခရစ်တော်ယေရှုဖျားကြွလာတဲ့လာရာဒီမှာကမ္ဘာလောကထဲမှာမောင်မိုက်ခြင်းတွေဖြိုခွင်းသွားဖို့မကောင်းမှုတွေပျောက်ကွယ်သွား၍ကောင်းသောအရာများပြည့်ဝစေဖို့မငြိမ်းချမ်းတဲ့အရာတွေငြိမ်းချမ်းခြင်းကိုရရှိဖို့ကိုရရှင်ဖျားကောင်းကြီးပေးတော်မူပါမွေးနေ့တော်ရဲ့အနှစ်သာရဒီကမ္ဘာလောကမှာပြည့်စုံဖုံးလွှမ်းစေဖို့ရန်အတွက်ကောင်းကြီးပေးတော်မူပါအဖဖျားကျွန်တော်တို့အတင်းတော်တွေလည်းခရစ်တော်ယေရှုဖျားဖွားမြင်ခြင်းကိုစင်ကျင်းပလက်ကျိုးဆိုလက်ခံလက်တည်ငောင်းများကိုကျင်းညာလက်ရှိပါ၏အဖဖျားချီရောက်စွာအားဖြင့်ဥပြုကိုးကွယ်ခြင်းနဲ့တည်ငောင်းကြော်ညာနိုင်မှုရန်အတွက်လည်းကောင်းကြီးပေးထနာတော်မူပါတည်ငောင်းကိုကြားတော်သူအပေါင်းတို့ဒီလည်းပဲမိမိစိတ်နှလုံးထဲမှာခရစ်တော်ယေရှုဖျားကိုအရှင်သခင်ဝေယုံကြည်လက်ခံနိုင်မှုရန်အတွက်ကိုရရှင်ဖျားကောင်းကြီးပေးထနာတော်မူပါအဖဖျားဒီကဲတော့ပျော်ရွှင်တော့ခရစ်စမတ်လာရသည်ဖြစ်တော်လဲဒုက္ခမျိုးမျိုးကြုံတွေ့ရလေရှိတော်နေရာလေးနိုင်ငံလေးမြောက်များစွာရှိပါ၏ဆင်မဲ့ဖြစ်ပွားလေရှိတော်နေရာလေးဖြစ်ပါ၏တဘာဝပေးဒုက္ခမျိုးမျိုးခံစားရလေရှိတော်နေရာလေးလည်းရှိပါ၏အားလုံးကိုလည်းကိုရရှင်အတူပါရှိတနာရမှုပါအတူတပြည့်ယုံကြည်တော်သူများတို့သည်ဒီလိုခက်ခဲတဲ့ထဲမှာခိုင်ခန့်မြဲမြံသောယုံကြည်ခြင်းနဲ့အတူဘုရားသခင်ရဲ့ကျေးဇူးတော်ကိုရည်သွက်ချီးမွမ်း၍ဝေမျှတက်တည်ခံခြင်းကိုပြုနိုင်သောအသင်းတော်တွေယုံကြည်သူတွေဖြစ်စေဝေရန်အတွက်လည်းကိုရရှင်ဘုရားကောင်းကြီးပေးထနာတော်မူပါအဖဘုရားကျွန်တော်ရဲ့အသင်းတော်ကိုလည်းကိုရယနေ့တိုင်အောင်ကောင်းကြီးပေးထားတဲ့အတွက်ကိုရဘုရားကျေးဇူးတင်ပါ၏ဆက်လက်၍လည်းကိုရလမ်းပြတော်မူပါပို့ဆောင်တော်မူပါအသင်းတော်မှာရှိတော်အသင်းတော်ခေါင်းဆောင်တွေဓမ္မဝန်ဆောင်တွေတင်းထောက်လူကြီးတွေမဆာ၍အသင်းသူအသင်းသားများအိမ်တော်မိသားစုများအားလုံးတိုင်အောင်အရောက်စီတိုင်းအားလုံးကိုကိုရရှင်ကွဲကားတော်မူပါစောင့်ထိန်တော်မူပါကောင်းကြီးပေးတော်မူပါဒလေးသူငယ်များကိုလည်းကိုရအတူပါရှိတော်မူပါအိမ်တော်ဦးစီးရဲ့အလုပ်လုပ်ကိုင်သွားလာလှူရှားခြင်းမှာလည်းကိုရကွဲကားစောင့်ထိန်ပြီးကောင်းကြီးပေးနာတော်မူပါသူတို့ပြန်တက်ကြီးတော်သူများအရောက်စီတိုင်းကိုလည်းကိုရအတူပါရှိ၍သူတို့လည်းပဲချမ်းချမ်းမာနဲ့ကိုရဖျားကိုအမြဲတမ်းချီးမွမ်းနေရတော့ခွင့်ကိုရရှင်ဖျားပေးနာတော်မူပါဒုက္ခရောက်လေရှိတော်အိမ်တော်မိသားစုများကိုဆင်ပြေဖို့ကောင်းကြီးပေးနာတော်မူပါဖျားနာလေရှိတော်သူများကိုလည်းတက်တာချမ်းသာခြင်းအခွင့်ပေးနာတော်မူပါပညာသင်ကြားတော်ကလေးသူငယ်တွေလည်းပဲအစဉ်ပြေစွာပညာသင်ကြားနိုင်ရတော့ခွင့်ကိုလည်းကိုရရှင်ပေးနာတော်မူပါကိုရဖျားသခင်ကိုသူပဲကျေးဇူးတင်ပါတယ်အဖဖျားဒီကနေ့ဒီအသင်းတော်ဝုပြုကိုးကွယ်ခြင်းမှာမိမိရဲ့ခံစားရဆုကျေးဇူးကောင်းကြီးမင်္ဂလာကိုဆက်ကလူသားတဲ့သူတွေမိမိရဲ့အသက်တာမိမိရဲ့ဘုရားပေးထားတဲ့စွမ်းရည်များကိုဆက်ကလည်းရှိတော်သူတွေအရောက်စီတိုင်းအားလုံးပေါ်မှာလည်းကိုရရှင်ဘုရားကောင်းကြီးပေးနာတော်မူပါအဖဖျားသူနည်းသူစွာဒီနေ့ကျွန်တော်တမတချင်းတွေကြားရခြင်းခရစ်စမတ်ချင်းတွေကြားရခြင်းငါကပတ်တော်ကြားရခြင်းအားလုံးပေါ်မှာလည်းကိုရောကောင်းကြီးပေးပြီးကျွန်တော်ရဲ့အသက်တာမှာစစ်မှန်သောခရစ်စမတ်အရာတာနဲ့အနှစ်သာရကိုရရှိပြီးမိမိအသက်တာမှာကိုရောအလိုကျတော့အသက်တာမှာအသက်ရှင်နိုင်သူတွေဖြစ်စေဖို့ရန်အတွက်ကောင်းကြီးပေးနာတော်မူပါကိုရောရဲ့လက်တော်ထဲမှာဆုတောင်းဆက်ကပ်ပါလေကျွန်တော်လိုအပ်တဲ့ဆုတွေကိုလည်းဆက်လက်ကိုရောဘုရားတွန်းလောင်း၍ချပေးနာတော်မူပါကဲတင်ပိုင်ရှင်ခရစ်တော်ယေရှုဖျား၏နာမတော်၌ယုသေးစွာဆုတောင်းကြပါလိမ့်ပါဗျာအာမင်ပါပလီမျိုးလေးမှာကဲတင်ရှင်တို့
ရှိသုံးပါမကတိုးရင်းညာလေရောက်ရှိလို့လာပူဇော်ဆက်တာချီးမွမ်းချတူညီညာတိတ်ဆိတ်ညာပဲလေမှာဒီဆိုတဲ့မိုးရတိပြန်တာရဲ့တရှင်ခရစ်တော်တို့ကဘာလူသားတိုင်းတွေမွေးဖွားခဲ့ပြီးဒီလိုဆောင်ညာယနေ့တရားဒေသနာအတွက်ဆရာလိုက်ရှဲရွေးချယ်ထားတဲ့ကျမ်းပိုင်းတစ်ပိုက်ကိုဖတ်ကြားလိုပါတယ်။ရှင်လုကာခရစ်ဝင်ခန်းကြီးနဲ့ခန်းငယ်30ကနေ7ကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနဲ့လူပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်တင်တို့အားကြားပြောရ၏ယနေ့တွင်ဒါဝိ၏မြို့၌သခင်ခရစ်တော်သည်ဟူသောကယ်တင်သောအရှင်သည်တင်တို့ဖို့လို့ငါဖွားမြင်ခြင်းကိုခံတော်မူမည်ပြရီကိုစီရဲမှာပွင့်တီကဝေးဝေးစားစားပန်းမောင်းဖြာပြာအလားချင်းပြိုင်ကဒေးတန်စင်ပန်းကိုမိလားဆောင်းနေဝေးဝေးမြူမုံတွေအေးအေးနဲ့ရောက်ပြန်ပြီးညာချမ်းကကြီးဒီချိန်ဒီခါရောက်လေတိုင်းဒီကပြရီကိုစီရဲမှာပွင့်တီကဝေးဝေးစားစားပန်းမောင်းဖြာပြာအလားချင်းပြိုင်ကဒေးတန်စင်ပန်းကိုမိလားရှင်တော်သခင်ဝင်းနေဦးဆွေမွန်တွေရွှင်ပျော်မြူအိမ်တိုင်းကိုတွားရောက်ခါရဲ့တည်င်းကောင်းတော့ပြောကြမယ်ဆွေကဲချွတ်ရှင်ကြွလာပြီလေဝမ်းမြောက်ကစီးလို့ကြိုးစေချွတ်ရှင်ကြွလာပြီလေဝမ်းမြောက်ခါစီးလို့ကြိုးစေအိမ်တိုင်းကိုတွားရောက်ခါရဲ့တရင်ကောင်းတော့ပြောကြမယ်ဆွေနှုတ်ဆက်တန်တွေစူညံလို့နေတေးတချင်တန်တွေဝေးစားလို့နေတော့ကအဖျားပြာငိမ့်ချမ်းစေမှာစောင်းညချိန်ကတို့သေးတန်တာပြာတွေကင်းဝေးလို့ပြုံးပျော်ကရွှင်လန်းပါစေရှင်တော်သခင်ဝင်းနေတိုင်းမှာဘဝဝန်တာခြေပြောနိုင်စေစွမ်းဆောင်ကအောင်မြင်ပါစေဒုက္ခအထွေတွေစိုးမိုးပါစေတေးဒီကတို့စုမွန်ချွေရှင်တော်သခင်ဝင်းနေဦးဆွေမွန်တွေရွှင်ပျော်မြူအိမ်တိုင်းကိုတွားရောက်ခါရဲ့တရင်ကောင်းတော့ပြောကြမယ်ဆွေကဲချွတ်ရှင်ကြွလာပြီလေဝမ်းမြောက်ခါစီးလို့ကြိုးစေကဲချွတ်ရှင်ကြွလာပြီလေဝမ်းမြောက်ခါစီးလို့ကြိုးစေအိမ်တိုင်းကိုတွားရောက်ခါရဲ့တရင်ကောင်းတော့ပြောကြမယ်ဆွေနှုတ်ဆက်တန်တွေစူညံလို့Merry Christmas အေးချူတာနေဝေးစားလို့နေတော့ကအဖျားပြာငိမ့်ချမ်းစေမှာ Christmas မင်္ဂလာတို့တေးတန်တာတော့ကအဖျားပြာငိမ့်ချမ်းစေမှာစောင်းညချိန်ခါတို့တေးတန်တာတော့ကအဖျားပြာငိမ့်ချမ်းစေမှာ Christmas မင်္ဂလာတို့တေးတန်ခုချိန်မှာဆရာတော်ဒေါက်တာလိုက်ရှဲရဲ့ခြေရင်းတော်၌ဦးညွတ်
ရှစ်ခိုးဆိုတဲ့ခေါင်းစဉ်နဲ့တရားဒေသနာကိုမျှဝေပေးမယ့်အချိန်ဖြစ်ပါတယ်ဒီနေ့ပါတယ်ဒီနေ့ဒီဆိုဂျာနာရတဲ့ဓမ္မချင်းတွေခရစ်စမတ်ချင်းတွေတတိယချင်းတွေတွေအားလုံးဘုရားခင်ကျေးဇူးတော်ချီးမွမ်းပါတယ်စက္ကကြတဲ့လူတွေရောက်စီတိုင်းပုံမှန်လည်းဘုရားခင်ကောင်းချီးပေးပါစေဒီနေ့ကျွန်တော်တို့အချိန်ငယ်လေးယူပြီးတော့မှငုကပတ်တော်ဆင်ခြင်အောင်မေဖို့ရန်အတွက်အချိန်ဖြစ်ပါတယ်ဒီခရစ်စမတ်ရဲ့အနှစ်သာရမွေးနေ့တော်အချိန်ခါမှာကျွန်တော်တို့ရောက်စီတိုင်းဆင်ခြင်နှလုံးသွင်းပြီးတော့အသက်ရှင်ဖို့ရန်အတွက်ဘုရားခင်ပေါ်ပြတဲ့နှုတ်ကပတ်တော်ကိုဒီနေ့ကျွန်တော်တို့ကကျမ်းစာခေါ်အားယူကြပါစို့လို့ဖိတ်ခေါ်ပါတယ်ဒီနေ့ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့ခြေတော်ရင်း၌ဦးညွတ်ရှိခိုးဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်ဒါကဓမ္မသချင်းထဲကစာကြောင်းလေးတစ်ကြောင်းကိုယူထားတာဖြစ်ပါတယ်ခြေရင်းတော်၌ဦးညွတ်ရှိခိုးခြေပြုကျမ်းပိုက်ကတော့ရှင်လုကာခရစ်ဝင်ခန်းကြီး1အငယ်7ဖြစ်ပါတယ်ဒီကျမ်းပိုက်လေးထဲမှာတော့ကျွန်တော်အားလုံးရင်းနှီးတဲ့ကျမ်းပိုက်ဖြစ်ပါတယ်ယနေ့တွင်ဒါဝိဒ်၏မြို့၌သခင်ခရစ်တော်သည်ဟုသောကဲတင်သောအရှင်သည်တင်တို့အဖို့အလို့ငါဖွားမြင်ခြင်းကိုခံတော်မူပြီးဆိုတဲ့ဒီကျမ်းပိုက်လေးဖြစ်ပါတယ်ဘုရားသခင်ကအမှန်တန်ကောင်းမြတ်တဲ့ဘုရားဖြစ်ပါတယ်အထူးသဖြင့်ခရစ်တော်မွေးဖွားတဲ့လရာဒီမှာဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုပို့ပြီးတော့ကျွန်တော်ခံစားရတယ်မြင်တွေ့ရပါတယ်ဘုရားသခင်ကကျွန်တော်ရဲ့ကမ္ဘာလောကမှာကျွန်တော်အသက်တာတွေမှာအလိုအဆုံးအရာကိုပေးတဲ့ဘုရားသခင်ဖြစ်ပါတယ်အထူးသဖြင့်ဒီခရစ်စမတ်ချိန်မှာစဉ်းစားတဲ့အခါမှာခရစ်တော်ယေရှုဖျားကိုလောကဆေလွတ်တဲ့အခါကတကယ်ကိုဒီနေ့ခရစ်တော်ယေရှုဖျားတကယ်လိုအပ်တဲ့အတွက်ဘုရားသခင်ကခရစ်တော်ယေရှုဖျားကိုလောကကိုဆေလွတ်ခြင်းဖြစ်ပါတယ်တားတော်ကိုလောကကိုဆေလွတ်ခြင်းဖြစ်ပါတယ်သူကိုယ်တိုင်လူစားတိခံပြီးတော့လောကကိုလာခြင်းဖြစ်ပါတယ်တကယ်လို့များကျွန်တော်လောကမှာလူတွေအားလုံးကဒီဆက်ပစ္စည်းတွေနော်တိတ်ပံပစ္စည်းတွေဒီ technology ပစ္စည်းတွေအဲ့ဒါတွေကိုပဲလူတွေလိုပဲဆိုရင်တော့ဒါအလိုအဆုံးစင်တဲ့ဘုရားသခင်ကတိတ်ပံပညာရှင်တယောက်လွတ်လိုက်မှာပေါ့ဒါဆိုအားလုံးစင်ပြေတော့မှာဖြစ်ပါတယ်ဒါမှမဟုတ်ကမ္ဘာလောကလူတွေရှိသမျှအားလုံးဥစ္စာရွှေငွေတွေနော်ဘန္တာတွေအဲ့ဒါတွေလိုအပ်တယ်အဲ့ဒါအရေးကြီးအဲ့ဒါမရှိရင်မဖြစ်ဘူးဆိုရင်တော့ဘုရားသခင်ကစီးပွားရေးပညာရှင်တဘာဘာကိုသူဆေလွတ်မှာပေါ့နော်ဥပမာအဖြစ်ကျွန်တော်တကယ်လို့ကျွန်တော်ကကျောင်းမြတ်ရငါတွေကျွန်တော်ဒီတတ်သူတွေရွှေတွေငွေတွေစိန်တွေအဲ့ဒါတွေမရှိမဖြစ်လိုအပ်တယ်ဆိုရင်တော့ဘုရားသခင်ကဘူမိဗေဒပညာရှင်ဆေလွတ်မှာပေါ့နော်ဒီလိုပဲနော်အမျိုးမျိုးဘုရားသခင်ကဒီအရာတွေမျိုးလောကမှာလူတွေလိုအပ်တာတွေရှိတာပဲဒါပေမဲ့အလိုအဆုံးမဟုတ်ဘူးကမ္ဘာတကူဘာတွေအားလုံးအလိုအဆုံးဖြစ်တဲ့ကယ်တင်ရှင်ကိုဆေလွတ်လိုက်တာဘာဖြစ်လို့လဲဆိုရင်လူတွေအားလုံးကကယ်တင်ရှင်လိုအပ်တဲ့အတွက်ကယ်တင်ရှင်ကိုဆေလွတ်တာဖြစ်ပါတယ်။ဒါဘုရားသခင်ကောင်းမြတ်တယ်ဆိုတာဒီနေ့ခရစ်တော်ယေရှုဘုရားလောကကိုဆေလွတ်တာကဘာသူကဘာတွေအင်မတန်လိုအပ်တဲ့အရာအင်မတန်လိုအပ်တဲ့သူအင်မတန်လိုအပ်တဲ့အချိန်ကာဖြစ်တဲ့အတွက်ကယ်တင်ရှင်ခရစ်တော်ယေရှုဘုရားကိုလောကကိုဆေလွတ်ခြင်းဖြစ်တယ်ဆိုတာအဲ့ဒါကျွန်တော်ပထမဆုံးကျွန်တော်စဉ်းစားဖို့ရဖြစ်ပါတယ်။ဒါကြောင့်လည်းဒီကျမ်းစာမှာခုနကဖော်ပြထားတာနော်ယနေ့ဒီတာဝိမြို့၌သခင်ခရစ်တော်တည်ဟူသောကယ်တင်သောအရှင်သည်ဒီလိုဖို့ဖွားမြင်ခြင်းကိုခံတော်မူပြီးဆိုတော့နော်အဲ့ဒီမှာစကားလေးနှခုံးရှိတယ်သခင်ခရစ်တော်တည်ဟူသောကယ်တင်သောအရှင်ဒီစကားလေးနှခုံးကိုပဲဒီနေ့အာယုံပြုပြီးတော့ကျွန်တော်ပြောချင်တာဖြစ်ပါတယ်သခင်ခရစ်တော်နဲ့ကယ်တင်သောအရှင်ဆိုတဲ့ဒီစကားလေးနှခုံးဖြစ်ပါတယ်အဲ့တော့ဒီစကားလေးကိုပြောခင်ကျွန်တော်မေးစရာမေးခွန်းလေး၃ခုနဲ့အစပြုချင်ပါတယ်နော်ကျွန်တော်ရဲ့အသက်တာခရစ်စမတ်ရောက်လာပြီမွေးနေ့တော်အချိန်ရောက်လာပြီဒီနေ့ကျွန်တော်ရဲ့အသက်တာမှာကိုပြန်မေးရမယ်မေးခွန်းဒီမွေးနေ့တော်နဲ့ပတ်သက်ပြီးတော့ကျွန်တော်ဆင်ခြင်ရမယ်မေးခွန်းလေး၃ခုပေါ့အဲ့ဒါကိုကျွန်တော်မေးချင်ပါတယ်နော်ကိုပဲဖြေကြည့်ပေါ့နော်နံပါတ်1မေးခွန်းကဘာလဲဆိုလို့ရှိရင်ခရစ်တော်ကိုအရှင်သခင်ဟူ၍တင်ယုံကြည်လက်ခံပါသလားဆိုတဲ့မေးခွန်းဖြစ်ပါတယ်အဲ့တော့ဒါကိုမေးလို့ရှိရင်တော့လူတိုင်းကလက်ခံပါတယ်ယုံကြည်ပါတယ်ဒါနဲ့ကျွန်တော်ဗတ္တိဇံမင်္ဂလာပေးတဲ့အခါမှာလဲမောင်ဘသူမဘသူမင်းကဖြစ်ရင်ခရစ်တော်ယေရှုဖျားကိုအရှင်သခင်ဝေးယုံကြည်လက်ခံမသလားလို့မေးတဲ့အခါမှာကျွန်မယုံကြည်ပါတယ်လက်ခံပါတယ်ဆိုတဲ့အခါမှာ
ဘာတိဇာမင်္ဂလာကိုပေးတယ်အဲ့တော့ဒီစကားမေးရင်တော့လူတိုင်းဖြေနိုင်ပါတယ်နော်ကလေးအစားမကြီးတိယုံကြည်ပါတယ်လို့ဖြေကြမှာပဲလွယ်လွယ်လေးဖြစ်ပါတယ်အဲ့တော့ဒုတိယမေးခွန်းကိုထပ်ပြီးတော့မေးချင်တယ်အဲ့ဒါနဲ့တစ်ဆက်တည်းမှာပေါ့အဲ့ဒီမေးခွန်းကဘာလဲဆိုရင်အဲ့ဒီခရစ်တော်ယေရှုဖခင်ကိုမိမိရဲ့အရှင်သခင်အဖြစ်နဲ့မိမိရဲ့အသက်တာမှာနေရာပေးပြီးပြီလားဒါမှမဟုတ်တင်မြောက်ထားပြီလားဆိုတဲ့မေးခွန်းဖြစ်ပါတယ်ပထမအဆင့်ကခရစ်တော်ကအရှင်သခင်ဖြစ်စေဆိုတော့ကျွန်တော်သိတယ်ကျွန်တော်ယုံကြည်တယ်ဒါပေမဲ့ကျွန်တော်ရဲ့အဲ့ဒီအရှင်သခင်ကိုကျွန်တော်ရဲ့အသက်တာမှာနေရာပေးပြီးပြီလားသူ့ကိုကျွန်တော်ရဲ့အရှင်သခင်ဆိုပြီးတော့တင်မြောက်ထားပြီးပြီလားရှင်ဘုရင်အဖြစ်နဲ့တင်မြောက်ထားပြီးပြီလားအဲ့ဒါကိုမေးတာပါနော်အဲ့ဒါပထမမေးခွန်းနဲ့ဆိုင်ဒီမေးခွန်းကနည်းနည်းလေးခက်လာတယ်နော်ဘာဖြစ်လို့လဲဆိုရင်ကိုယ့်ရဲ့အသက်တာမှာခရစ်တော်ကိုအရှင်သခင်လို့တင်မြောက်တယ်ဆိုတာကအရှင်သခင်ဆိုတာကကျွန်တော်ရဲ့အသက်တာတစ်ခုလုံးကိုပိုင်ဆိုင်တဲ့သူဖြစ်တယ်ကျွန်တော်ရဲ့တွားခြင်းလာခြင်းအားလုံးကိုပိုင်ဆိုင်တဲ့လူဖြစ်တယ်အဲ့လိုကိုယ့်ရဲ့အားလုံးကိုသူ့လက်ထဲမှာအထားပြီးပြီလားလို့မေးတာဖြစ်တယ်သူတို့စဉ်းစားမယ်ဆိုရင်ကျွန်တော်ရဲ့နှခမ်းကျွန်တော်ရဲ့နှုတ်ကိုကျွန်တော်ရဲ့အရှင်သခင်ကိုအထားပြီးပြီလားသူပြောစေခြင်းနဲ့အတိုင်းပြောသလားဒါမှမဟုတ်ကိုပြောစေခြင်းနဲ့အတိုင်းပြောသလားဒီကကိုပြောခြင်းနဲ့အတိုင်းကိုပြောနေတယ်ဆိုရင်ကိုကပဲအရှင်သခင်ဖြစ်နေတော့မယ်နော်အဲ့တော့ကိုယ့်ရဲ့အသက်တာကိုခရစ်တော်ယေရှုဖခင်ကိုအရှင်သခင်အဖြစ်နဲ့အထားပြီးပြီဆိုရင်တော့ကိုပြောခြင်းတဲ့အတိုင်းမပြောတော့ဘူးသူပြောခိုင်းတဲ့အတိုင်းကျွန်တော်ပြောရမှာနော်အဲ့လိုအထားပြီးလားလို့မေးခြင်းဖြစ်ပါတယ်ဒါဒီမှာကဒီကိုကျွန်တော်ရဲ့စိတ်နှလုံးကျွန်တော်ရဲ့စဉ်းစားခြင်းမှာကိုကြိုက်လို့စဉ်းစားနေသလားဒါမှမဟုတ်ခရစ်တော်စဉ်းစားစေခြင်းတဲ့အတိုင်းစဉ်းစားနေသလားအဲ့ဒါလေးရှိတယ်ကိုယ့်ရဲ့အချိန်ရှိတယ်ကိုယ့်ရဲ့စွမ်းရည်ရှိတယ်ကိုယ့်ရဲ့ဥစ္စာဘဏ္ဍာတွေရှိတယ်ကိုယ့်ရဲ့အသက်တာရှိတယ်ဒီအရာတွေအားလုံးအကုန်လုံးကကျွန်တော်အရှင်သခင်ရဲ့လက်ထဲမှာအထားရဆိုအကုန်လုံးသူပိုင်တယ်နော်ဥပမာကျွန်တော်ရဲ့ဒေါသအမျက်ဒေါသထွက်လာတဲ့အခါမှာအဲ့ဒီဒေါသကိုကျွန်တော်ထိန်းတာလားဒါမှမထိန်းမနဲ့လွတ်ချလိုက်ပြီးတော့မှပေါက်ကွဲပြီးတော့မှဆဲဆိုခြင်းမောင်ရံဖြစ်တဲ့အထိဖြစ်တော့အဲ့ဒါဆိုရင်ကျွန်တော်ရဲ့ဒေါသကိုကျွန်တော်ရဲ့အရှင်သခင်ဖြစ်တဲ့ခရစ်တော်ယေရှုထဲမှာအပ်သေးဘူးမအပ်သေးဘူးအဲ့ကြောင့်ဒီမိကွန်းကနည်းနည်းလေးခက်တယ်လို့ပေါ်ပြချင်တာပါကျွန်တော်ကယုံကြည်တဲ့လူတွေဖြစ်တယ်ခရစ်တော်ကကျွန်တော်ရဲ့အရှင်သခင်ဖြစ်တယ်ဆိုပြီးတော့ကျွန်တော်ရဲ့ဥထိတ်ထားတယ်ကျွန်တော်ရဲ့အထုထိတ်မှာသူ့ကိုနေရာပေးထားပြီးဆိုရင်သူခိုင်းတဲ့အတိုင်းကျွန်တော်လုပ်ရမယ်သူပြောစေခြင်းတဲ့အတိုင်းကျွန်တော်ပြောရမယ်သူလှုပ်စေခြင်းတဲ့အတိုင်းကျွန်တော်လုပ်ရမှာသူ့ရဲ့ဂျွန်ဒါမှမဟုတ်သူ့ရဲ့တပည့်တော်တွေဖြစ်သွားတယ်သူ့ရဲ့လက်ထဲမှာရှိတယ်ဆိုတာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်အရှင်သခင်မွေးလာပြီဆိုတော့အဲ့ဒီအရှင်သခင်ကိုကျွန်တော်ယုံကြည်တယ်လက်ခံတယ်ပြီးတဲ့အခါမှာသူ့ကိုကျွန်တော်ဘယင်ဖြစ်နေကျွန်တော်အထားပြီးတဲ့အခါမှာကျွန်တော်ကခုနကကျွန်တော်ခေါင်းစဉ်ပေးထားလို့ကျွန်တော်ကခြေရင်းတော်၌ဥညွတ်ရှိကိုအထုဘယင်ခေါ်ကြကုန်အားနော်အထုဘယင်မြောက်ကြကုန်အားအဲ့ဒါကျွန်တော်ရဲ့အရှင်သခင်ဖြစ်နေကျွန်တော်သူ့ကိုနေရာပေးလိုက်တဲ့အခါမှာကျွန်တော်ကသူ့ရဲ့အုပ်ချုပ်မှုအောက်မှာရှိရမယ်ဆိုတဲ့သဘောအဲ့ဒါကိုဖော်ပြတာအဲ့တော့ချစ်တော်မိတ်ဆွေကျွန်တော်ဒီဒုတိယအဆင့်အနေနဲ့ကျွန်တော်ပြုလုပ်ပြီးပြီလားလက်ခံထားပြီလားလက်ခံနိုင်သလားဆိုတာဖြစ်ပါတယ်အဲ့ဒါကတည်င်းကောင်းမှာကောင်းကင်တမန်တွေပြောတဲ့အလွန်ဝမ်းမြောက်စရာကောင်းတဲ့တည်င်းကိုကျွန်တော်ကိုပြောရ၏သခင်ခရစ်တော်ဒီလိုတော့ကဲတင်တော့အရှင်ဖွားမြင်ပြီအဲ့ဒီသခင်ကိုကျွန်တော်ယုံကြည်ဖို့လက်ခံဖို့ကျွန်တော်ရဲ့အဘဝအနန္တထားဖို့ရဖြစ်တယ်ဆိုတာအဲ့ဒါကိုဖော်ပြခြင်းတယ်ဆိုတော့စင်နည်းနည်းခက်လာတော့တတိယမေကွန်းမှာပို့ပြီးတော့နည်းနည်းပို့ခက်လာတဲ့အခြေအနေမှာရှိတယ်တတိယမေကွန်းကဘာပြောချင်လဲဆိုတော့ကျွန်တော်တို့ကခရစ်တော်ယေရှုဖခင်ကိုယိုသားစွာပွင့်လင်းစွာရဲဝံ့စွာနော်လူရှိမှာကျွန်တော်ရဲ့အရှင်သခင်အဖြစ်နဲ့ဝန်ခံပြီးပြီလားဆိုတဲ့ဥစ္စာဖြစ်ပါတယ်ဝန်ခံပြီးပြီလားပထမတစ်ဆင့်မှာတော့ယုံကြည်တယ်လွယ်လွယ်နဲ့ယုံကြည်တယ်ကျွန်တော်ကခရစ်တော်ယေရှုဖခင်ကိုမိမိရဲ့အရှင်သခင်ကိုပြီးတော့နေရာပေးလိုက်တယ်တင်မြောက်လိုက်တယ်ကျွန်တော်လိုက်ရှာရမယ်ပြီးတဲ့အခါမှာကျွန်တော်ကအဲ့ဒီခရစ်တော်ယေရှုဖခင်ကိုမိမိရဲ့အရှင်သခင်ဖြစ်ပါတယ်ဆိုတာကိုကျွန်တော်ဝန်ခံရမယ်အဲ့ဒီဝန်ခံခြင်းအရေးကြီးတာပါနော်အဲ့ဒါကြောင့်ဒီနေ့အဲ့ဒါကိုပေါ်ပြချင်တာရှင်လူကခရစ်ဝင်နေ့30မှာခုနကမဖတ်ခဲ့7ရဲ့ရှေ့ကဟာမှာဆိုရင်မကြောက်ကြနဲ့ကောင်းကင်တမန်တွေကပြောတာမကြောက်ကြနဲ့တင်တို့ကိုအလွန်ဝမ်းမြောက်ဝမ်းသာစရာဒီငါဒီတင်တို့ကရှားပြောရ၏လို့ပြောပြအဲ့တော့
ကောင်းကင်တမန်တွေကတိုးထိန်နေစားပြီးတော့ကမ္ဘာလောကအတွက်အလွန်ဝမ်းမြောက်ဝမ်းသာစရာကောင်းတဲ့သတင်းကိုကြားပြောဖို့ရန်လာတယ်အဲ့တော့အဲ့ဒီသတင်းကဘာလဲဆိုရင်သခင်ခရစ်တော်ဒီဥသောကဲတင်သောအရှင်ဒီဖွားမြင်ခြင်းကိုခံတော်မူပြီးဆိုတာဖော်ပြထားတာကိုကျွန်တော်တွေ့ရှိရတယ်အဲ့တော့အလွန်ဝမ်းမြောက်ဝမ်းသာစရာကောင်းပါတယ်ဒီနေ့ကဘာသူကဘာတွေအားလုံးပျော်နေကြတာပဲယုံကြည်သူရောမယုံကြည်သူရောယုံကြည်တဲ့နိုင်ငံတွေရောမယုံကြည်တဲ့နိုင်ငံတွေရောအိမ်တိုင်းမှာမြို့တိုင်းမှာရွာတိုင်းမှာကျွန်တော် shopping mall တွေတိုင်းမှာလမ်းတွေတိုင်းမှာမီးတွေထိန်ထိန်ကြီးတော့အင်မတန်ပျော်ကြပါတယ်အင်မတန်ပျော်ကြတယ်ဒါပေမဲ့အဲ့ဒီထဲမှာအနှစ်သာရကိုကျွန်တော်ရှာဖွေဖို့လိုအပ်ပါတယ်ပျော်တာတော့ပျော်တာပဲအဲ့ဒီပျော်တာကိုအနှစ်သာရထားပြီးတော့နေ့စဉ်နေ့တိုင်းကျင်းပနေကြတဲ့ဒီအစစ်လာလို့ဖြစ်နေတဲ့အရာတွေရှိပါတယ်အဲ့တော့ခရစ်စမတ်ချင်းကတော့ကက်တင်ရှင်ကြွလာပြီးဝါမြောက်စွာပျော်ရွှင်ကြပွဲတွေလုပ်ကြနေကျွန်တော်ဆင်ကျင်းပါတယ်ဒါပေမဲ့မကြာတော့ပါဘူးနယူးယားညရောက်လာတဲ့ခါကျတော့တောက်စားမူးရစ်ပြီးတော့နှစ်သက်ကူးကြတယ်အနှစ်သာရတွေကပျောက်သွားတယ်ပျောက်သွားပြီးတော့ငကိုအတိုင်းပြန်ပြီးတော့ဖြစ်သွားတဲ့အချိန်တွေအဲ့လိုမျိုးတွေရှိတယ်အဲ့တော့ဒီနေ့ပြောချင်တာကတော့စစ်မှန်တဲ့မွေးနေ့တော်ရဲ့အနှစ်သာရကိုရရှိစေခြင်းနဲ့အတွက်ဒီအကြောင်းကိုဖော်ပြခြင်းဖြစ်ပါတယ်ပြောတာတော့ပြောတယ်နော်ဒါပေမဲ့အနှစ်သာရကိုစစ်မှန်စွာရရှိနိုင်မှုရန်အတွက်ဒီစကားလေးကိုဖော်ပြခြင်းပဲဖြစ်ပါတယ်ဆိုတော့ဒီမှာဆက်ပြောမယ်ဆိုရင်အဲ့ဒီခရစ်တော်ယေရှုဖျားကိုမိမိအရှင်သခင်ဟူ၍ဝန်ခံခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့လွယ်လွယ်ပြောတယ်နော်ဝန်ခံတယ်ပါတယ်ယုံကြည်ပါတယ်လက်ခံပါတယ်ဒီလိုပဲပြောပါမယ်ဒါပေမဲ့အဲ့ဒီအချိန်တုန်းကဂျူးလူမျိုးတွေအတွက်သခင်လို့ပြောတဲ့ဥစ္စာကအင်မတန်အသိပဲလေးနေတယ်နော်သခင်ဆိုတာက Lord အဲ့တော့အဲ့ဒီသခင်ဆိုတဲ့ဥစ္စာမွေးဖွားလာပြီးလို့ပြောတဲ့အခါမှာတကယ်လေးနေတဲ့အသိပဲရှိတာလေးကိုပြောပြချင်တာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်သခင်ဆိုတဲ့အသိပဲကဖျားနဲ့တန်းတူဖြစ်တဲ့အကြောင်းကိုခေါ်ပြတာလို့ပြောတဲ့အခါမှာချမ်းသာမှာရေးထားရင်အဲ့ဒီသခင်ဆိုတာကဖျားကိုခေါ်ပြတာလောကရဲ့သခင်အားလုံးရဲ့သခင်ကဘုရားဖြစ်တယ်ယေဟောဝါနဲ့နိုင်ပြီးတော့ပေါ်ပြထားတဲ့စကားဖြစ်တဲ့အတွက်ကောင်းကင်တမန်ကဒီစကားကိုပြောတဲ့အခါမှာတိုးသိတွေကကြောက်ရွံ့နေဆိုတာကသူတို့ကျမ်းတော်တည်တဲ့လူတွေဆိုလို့ရှိရင်ဒါသခင်ဘုရားကြွလာပြီဆိုတာပြောတာနဲ့ကိုတည်တယ်နော်အဲ့လိုမျိုးပေါ်ပြချင်တာဒါကြောင့်ဒီဂျူးလူမျိုးတွေအထူးသဖြင့်သူတို့ဆုတောင်းတဲ့အခါဒါမှမဟုတ်ဒီပညာတိကျမ်းကိုဖတ်တဲ့အခါမှာဖတ်ရင်းနဲ့အဲ့ဒီသခင်ဆိုတဲ့နေရာယာဟွေဆိုတဲ့ယေဟောဝါဆိုတဲ့နေရာရောက်တဲ့အခါမှာသူတို့ကဒီမျက်စိမိတ်လိုက်အဲ့ဒီစာလုံးကိုသူတို့ကြည့်အောင်မကြည့်ရဘူးဆိုတာဘုရားကိုချစ်ကြောက်ယူတည်ပြီးတော့အင်မတန်မုံမြတ်တဲ့နာမည်ဖြစ်တဲ့အတွက်အဲ့ဒီနေရာရောက်လို့ရှိရင်မျက်စိကိုမိတ်ပြီးတော့ဆက်ပြီးတော့တခြားဟာကိုဖတ်သွားရတယ်။အဲ့လိုမျိုးတွေတကယ်ဒီဘုရားကကျမ်းစာတွေထုတ်လုပ်တဲ့အခါမှာပုံနှိပ်ဆက်တွေမရှိပါဘူးစာကုဆက်တွေလည်းမရှိဘူးလက်နဲ့ရေးရတယ်ဒီလက်နဲ့ရေးတဲ့ကျမ်းသက်ပုဂ္ဂိုလ်တွေကဒီရေးနဲ့ဖျားဆိုတဲ့နေရာယေဟောဝါဆိုတဲ့နေရာလောဆိုတဲ့သခင်ဆိုတဲ့စာလုံးတွေပေါ်လာလို့ရှိရင်ရင်းနေတဲ့ဒီခဲတာဒီကညစ်ကိုပြစ်ပလိုက်ဘေးချပလိုက်အတိတ်ချောင်းယူလာပြီးတော့တခါမှမရေးဘူးတဲ့အတိတ်ချောင်းယူလာပြီးမှအဲ့ဒီနေရာကိုဖျားရဲ့နာမည်ကိုရေးရတယ်ဖျားရဲ့နာမည်ကိုဒီလောက်ထိယူတည်လေးမြတ်တာသခင်ဆိုတဲ့စကားကဘယ်လောက်ထိလေးနေဆိုတာအဲ့ဒါကိုပြောတာပါယေဟောဝါဆိုတဲ့စကားသခင်ဆိုတဲ့ Lord ဆိုတဲ့စကားတကယ်ကိုအရေးကြီးတဲ့စကားဖြစ်တဲ့အတွက်တော့ဒီစကားကအင်မတန်နဲ့ဆိုင်တယ်ဒါကြောင့်အဲ့ဒီသခင်ဖျားကိုဝန်ခံခြင်းကတေချာစဉ်းစားရင်အင်မတန်လေးနေတယ်ဆိုတာအဲ့ဒါကိုဖော်ပြခြင်းဖြစ်ပါတယ်အဲ့တော့အဲ့ဒီသခင်ခရစ်တော်နော်ကဲတင်တော့အရှင်ဖွားမြင်ပြီလို့ပြောတဲ့ကဘုရားသခင်လောကကိုကြွလာတာနဲ့အတူတူပဲအဲကြောင့်ဂျူးလူမျိုးတွေဒီဣတိလလူမျိုးတွေသူတို့ယုံကြည်သူထဲမှာသခင်လို့ပြောတဲ့စကားအင်မတန်မှအသေးပဲလေးနေပါတယ်ဘုရားနဲ့တန်းတူဖြစ်တဲ့အကြောင်းကိုအဲ့ဒါကိုဖော်ပြချင်တာဖြစ်ပါတယ်ဒါကဟုတ်ပြီယုံကြည်သူအတွက်ဒါမှမဟုတ်ဂျူးလူမျိုးတွေအတွက်ထားလိုက်တော့မယုံကြည်တဲ့သူတွေအတွက်ကောအဲ့ဒီတော့မယုံကြည်တဲ့သူတွေအတွက်လည်းအဲ့ဒီသခင်ဆိုတဲ့စကားကိုမတုံ့ရဘူးအင်မတန်ကြောက်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီတုန်းကသခင်ဆိုတာဘု து ကိုပဲတုံးတယ်လဲဆိုတော့ကဲတာဘုရင်ကိုပဲတုံးတာစီဇာဘုရင်နော်ကဲတာဘုရင်ယောမကြီးအုပ်ဆိုးတဲ့အချိန်ခါမှာစီဇာဘုရင်ကဲတာဘုရင်ကသခင်ပဲဘုရင်နော်ဘုရင်သူပဲသခင်သူပဲသူတဲ့ကြီးတဲ့သခင်မရှိအောင်သူတဲ့ကြီးတဲ့ဘုရင်မရှိအောင်ဒ
ဒီလိုတခင်ပေါ်လာမယ်သူတပ်လိုက်မယ်ရှင်းပလိုက်မယ်ရန်သူဖြစ်တဲ့ရှင်းပလိုက်မယ်အဲခရစ်တော်ယေရှုပြတခင်မွေးဖွားလာပြီဆိုတဲ့အခါမှာနော်ဟေလို့မင်းကဒီနနေ့တာကလေးတွေအကုန်လုံးကိုတတ်တာအဲ့ဒီမှာကျွန်တော်တွေ့ရတယ်တခင်မပေါ်ရဘူးဘယင်မပေါ်ရဘူးအဲ့ဒါအဲ့ကြောင့်မလို့မယုံကြည်တဲ့သူလည်းပဲတခင်ဆိုတဲ့စကားကိုမတုံ့ရဘူးတုံးလို့ရှိရင်နှိမ့်ဆက်ခြင်းခံရမယ်အဖန်ဆီးခံရမယ်မတကတန့်ရဲတတ်ခံရမယ်ဘာဖြစ်လို့လဲဆိုရင်ကဲတာပင်ရဲ့နှိမ့်ဆက်မှုကိုခံရမှာနော်အဲ့တော့ယုံကြည်တဲ့သူတွေယူလူမျိုးတွေကပို့ပြီးတော့နော်ဖျားသခင်ကိုလည်းကြောက်ယူတရားတယ်ကဲတာပင်ကိုလည်းကြောက်ရတယ်ဒါပေမဲ့အဲ့ဒီသခင်ကိုဝန်ခံရဲလားဆိုတာအဲ့ဒါအသေးပဲရှိတာကိုပြောတာခရစ်တော်နောက်ကိုလိုက်တဲ့အခါမှာခရစ်တော်ကငါတို့ရဲ့သခင်ဖြစ်ပါတယ်လို့ကဲတာပင်ရှိမှာကဲတာပင်ယောမစစ်သားတွေရှိမှာနောက်ကျမ်းတပ်ပုဂ္ဂိုလ်တွေလူတွေအားလုံးရှိမှာဝန်ခံရဲလားအဲ့ဒါကိုပြောတာဒါကြောင့်ကျွန်တော်ဒီတတိယမေကိုမေးတဲ့အခါမှာခရစ်တော်ယေရှုဖခင်ကိုမိမိရဲ့အရှင်သခင်ဆိုပြီးတော့ယောသားစွာပွင့်လင်းစွာလူရှိသူရှိမှာရဲဝံ့စွာဝန်ခံရဲလားလို့အဲ့ဒါမေးတာဖြစ်ပါတယ်ဟိုတော့ကဲတာပင်ကြောက်လို့ယောမစစ်သားတွေကြောက်လို့ဝန်မခံရဲဘူးကြောက်တယ်နော်အခုလည်းမထူးပါဘူးအခုကကဲတာပင်လည်းမရှိပါဘူးနော်ယောမစစ်သားလည်းမရှိပါဘူးဒါပေမဲ့ဝန်မခံရဲလို့ရှိတယ်ဘာဖြစ်လို့လဲကြောက်သူများတွေကဲ့ရဲ့မှာကြောက်တယ်သူများတွေအပြစ်တင်မှာကြောက်သူများတွေအထင်သေးမှာကြောက်တယ်အဲ့ဒါဆိုရင်ဝန်ခံတာမဟုတ်သေးဘူးချစ်တော်မိတ်ဆွေလူထုရှိမှာငါကခရစ်တော်ရဲ့တပည့်တော်ဖြစ်တယ်ခရစ်တော်ကငါရဲ့အရှင်တကယ်ဖြစ်တယ်ဆိုတာကိုတတိရှိခုနကပြောတာရဲရင်ဆိုတာအဲ့ဒါပါတယ်ရဲရင်ဆိုတာတတိခံရလားဝန်ခံရလားအဲ့ဒါကိုဖော်ပြတာအဲ့ဒါကျွန်တော်ဘုရားเจ้าမှာကဲခရစ်တော်ယေရှုဖခင်ကိုရှင်သခင်ဝေယုံကြည်လက်ခံတော်သူများအရှိကိုထွက်လာပါအော်ဒါကိုဖိတ်ခေါ်တဲ့အခါမှာတချို့တွေယုံကြည်တဲ့လူရှိမှာမယုံကြည်တဲ့လူတွေရှိမယ်ယုံကြည်ပေမဲ့မထွက်လာရဲတဲ့လူတွေအများကြီးရှိတယ်ဘာဖြစ်လို့လဲဆိုတော့လူရှိသူရှိမှာခရစ်တော်ယေရှုဖခင်ကကျွန်တော်ရဲ့သခင်ကျွန်မရဲ့သခင်ပါလို့ဝန်မခံရဲတဲ့လူတွေအများကြီးရှိတယ်ဝန်မခံရဲပဲရှိနေတဲ့လူတွေစာတန်ကဆွဲထားပါတယ်ဒါကြောင့်မို့ဝန်ခံဖို့ရန်အတွက်ဒီနေ့ကအဲ့ဒါကိုဖော်ပြချင်တာခရစ်စမတ်အချိန်ကမှာလွယ်လွယ်နဲ့ခရစ်တော်ကိုယုံကြည်တဲ့ခေတ္တကြီးကဒီလောက်တည်းမဟုတ်ဘူးအဲ့ဒီခရစ်တော်ကိုနဲ့ဆိုင်စွာယုံကြည်လက်ခံဖို့ရန်အဲ့ဒါကိုဖော်ပြချင်တယ်အဲ့ဒီတပတ်တော့ကျွန်တော်ခရစ်စမတ်ချင်းတွေဆိုပြီးတော့မှဝုပြကိုးကွယ်တဲ့အခါမှာစာသားလေးတစ်ကြောင်းကျွန်တော်ဖတ်မိတယ်အင်မတန်တော်ဝါကြအဲ့ဒါနော်အဘိဂေးချန်ကျွန်တော်ကလေးလေးငယ်ငယ်လေးပဲသူကဗမာလိုကောင်းကောင်းဆိုတယ်သူဆိုတဲ့ချင်းလေးကိုစမ်းစာချင်းကျွန်တော်ကြည့်လိုက်တော့ဟာတိတ်ကိုအတိတ်ပဲရှိတယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်မွေးဖွားခြင်းကိုပေါ်တေးတေးမထင်မဲနဲ့လေးလေးနဲ့စဉ်းစားပါဆိုတာအဲ့ဒီစကားကိုကျွန်တော်တချင်းစာသားလေးမှာတွေ့ရတဲ့အခါမှာဒါအဓိက point ပဲဒီနေ့ကျွန်တော်ပြောချင်တာဒီနေ့ခရစ်တော်ယေရှုဖခင်ကိုမိမိအရှင်ဆိုတော့ဝန်ခံဖို့ကပေါ်တန်ပေါ်တေးတေးနဲ့ပွဲချင်းပါပြီးဒီလောက်မဟုတ်ဘူးလေးလေးနဲ့စဉ်းစားပါဆိုတာအဲ့ဒါခရစ်တော်ယေရှုဖခင်ပြောတာမျိုးစုတငယ်တွေရဲ့ဗဇတ်ထဲကနေနော်ဖခင်ကိုချီးမွမ်းတဲ့စကားတွေထွက်လာမယ်ဆိုတာခရစ်တော်ပြောအခုအတင်းတော်မှာဂရိတ်တငယ်ကဆိုတဲ့တခြင်းလေးထဲမှာအဲ့ဒါပါလာတဲ့ပေါ်တေးတေးမဟုတ်ဘူးတခြင်းရေးတွေကိုလည်းယေရှုတင်ပါတယ်နော်ဒီနေ့အဲ့ဒါအတိတ်ပဲရှိတာကိုဖော်ပြချင်တာပါခရစ်တော်ယေရှုဖခင်ကိုမိမိအရှင်သခင်ဆိုရဲ့လေးလေးနဲ့စဉ်းစားပြီးတော့လက်ခံမှုရတော့အဲ့ဒီအကြောင်းကိုဖော်ပြချင်တယ်ဒီစာရေးဆရာတယောက်ရှိတယ်ဟိုVan Ground ဆိုတာသူရေးတဲ့စာစုထဲမှာစာလေးတစ်ကြောင်းလေးကဘာပြောထားလဲဆိုရင်ဦးမဲ့အိမ်မဲ့အလုံးလက်မဲ့ဥစ္စာမရှိစင်းရဲတဲ့လူတယောက်အတွက်ကြောင့်မလို့တဲ့မိမိရဲ့အသက်ကိုစွန့်ရဲတဲ့ငင်းပန်းနှိမ့်ဆက်ခြင်းကိုခံရတဲ့ဘာမဆိုစွန့်လို့ရဲတဲ့တပည့်တော်တဆုရဲ့အသက်တာကိုတော့အော်မိတယ်ဆိုတော့ဒီလိုရေးထားတာသူကဘုသူကိုရေးတာခရစ်တော်ယေရှုဖခင်ရဲ့တပည့်တော်တွေကိုရေးထားတာခရစ်တော်ယေရှုဖခင်ကြောင့်မလို့နော်အဲ့ဒီခရစ်တော်ယေရှုဖခင်ဆင်းရဲတဲ့နွမ်းပါတယ်လက်သမားပါပဲဥစ္စာရွှေမရှိနေအိမ်လည်းမရှိဘူးဒါပေမဲ့အဲ့ဒီလူတယောက်အတွက်ကြောင့်အသက်ဆွရဲတဲ့တပည့်တော်တွေအဲ့ဒီလူတွေကြောင့်မလို့အနစ်နာခံရတဲ့လူတွေအငင်းပန်းရက်ဆက်ခံရတဲ့လူတွေဘယ်လိုအခြေအနေမှာဖြစ်ခရစ်တော်ကကျွန်တော်ရဲ့သခင်ပါလို့တည်တဲ့အထိဝန်ခံရတဲ့တပည့်တော်တွေရှိတာကကျွန်တော်တကယ်အော်ရဲဆိုတော့စာရေးဆရာကအဲ့လိုဖော်ပြတာအော်ဆရာဖြစ်ပါတယ်ဒီနေ့မာတူရာတွေအများကြီးတပည့်တော်တွေအများကြီးအားလုံးကသူတို့အသက်ဆွတယ်ခရစ်တော်ကိုဝန်ခံပြီးတော့မှအသက်ဆွသွားတဲ့လူတွေ
ဒီနေ့ကျွန်တော်အဲ့လိုဝန်ခံနိုင်မလားကျွန်တော်ခရစ်တော်ကိုဝန်ခံမှုရလေးလေးနဲ့စဉ်းစားဖို့ရအဲ့ဒါကိုပေါ်ပြချင်တာဒီတချင်တော်ဝင်တော့စင်တက်လာပြီးတဲ့နောက်မှာတမန်တော်သူနေ့ထဲမှာ36မှာကျွန်တော်ကြည့်လို့ရှိရင်အဲ့ဒါပေတရုကသူဟောပြောတဲ့တရားရှိဒီထဲမှာဒီအကြောင်းလေးတစ်ခုထည့်ထားတယ်အဲ့ဒါမှသူပါပြောလဲဆိုတော့ထိုကြောင့်တင်တို့ဒီလက်ဝါးကားတိုင်မှာကွမြတ်တော်ယေရှုကိုတဲ့ဖျားသခင်ဒီခရစ်တော်အရာနဲ့၎င်းအစိုးရတော်အရှင်ဘုရင်အရာနဲ့၎င်းခံတော်တော်မူသည့်အကြောင်းကိုဣတိလအမျိုးအပေါင်းတို့အသက်အမှန်သိကြတော့အဲ့ဒါကိုပြအရေးကြီးတယ်အရေးကြီးလို့အဲ့ဒါကိုလေးလေးနက်နက်နဲ့အတိအမှန်တိကျကျအသက်အမှန်သိကြပါစိတ်ထဲမှာမှတ်ထားကြပါစိတ်ခတ်ထားကြပါဘာလဲဆိုတော့လက်ဝါးကလည်းမှာကွမြတ်တဲ့ခရစ်တော်ကိုဖျားသခင်ကခန့်လိုက်တာဘာခန့်လိုက်တယ်လဲဆိုတော့ခရစ်တော်အရာ၌ခရစ်တော်ဆိုတာကရှင်ဘုရင်ကိုပြောတာသခင်ကိုပြောတာခရစ်တော်အရာ၌ခန့်အပ်တယ်အစိုးရတော်ဘုရင်အရာ၌ခန့်အပ်တယ်အဲ့ဒါကိုမှတ်ထားပါတေးသေးချာမှတ်ထားပါဆိုတော့ပေတရုကအဲ့လိုဝိညာဉ်တော်ဆင်းသက်လာပြီးတဲ့နောက်ဟောပြောတဲ့ဒီမှာကျွန်တော်အဲ့ဒါကိုတွေးရှိရတယ်အဲ့တော့ဒီမိခွန်း3ခုမှာကျွန်တော်ယုံခရစ်တော်ယေရှုဖျားမွေးဖွားလာပြီကျွန်တော်တို့ဝမ်းမြောက်စရာတင်မွေးဖွားလာပြီအဲ့တော့သူသခင်ကိုယုံကြည်ပါသလားနော်ယုံကြည်ပါတယ်သူသခင်ကိုတင်းရဲ့အသက်တာမှာသခင်အဖြစ်နဲ့ဘုရင်အဖြစ်နဲ့တင်မြောက်ထားပြီလားစဉ်းစားပါဒါမှမဟုတ်ကျွန်တော်အဲ့ဒီအရှင်သခင်ကိုရောက်တဲ့နေရာရှိတဲ့နေရာမှာနောက်ဆုံးတိုင်အောင်ကျွန်မရဲ့အရှင်သခင်ဖြစ်ပါလေလို့ဝန်ခံရဲလားဝန်ခံပြီလားဝန်ခံမလားဆိုတော့အဲ့ဒါကိုကျွန်တော်စဉ်းစားဖို့အဲ့ဒါကိုပြောချင်တာပါကျွန်တော်ဒါကိုပြောတဲ့အခါကျတော့ဒီနေ့ခရစ်စမတ်ရဲ့အနှစ်သာရတွေကျွန်တော်လူတိုင်းလိုချင်တယ်အဲ့ဒီခရစ်စမတ်အနှစ်သာရခရစ်စမတ်ရဲ့အတိတ်ပဲခရစ်စမတ်ရဲ့ကောင်းကြီးမင်္ဂလာအဲ့ဒါအရာကိုလိုချင်လို့ရှိရင်ဒီခရစ်တော်ယေရှုဖျားကိုမိမိရဲ့အရှင်သခင်အဖြစ်နဲ့လက်ခံလိုက်တဲ့အခါမှာဝန်ခံလိုက်တဲ့အခါမှာတင်မြောက်လိုက်တဲ့အခါမှာအလိုနေတဲ့ဒီစုကျေးဇူးကောင်းကြီးမင်္ဂလာတွေဘုရားသခင်ကပေးမှာဖြစ်တယ်ဆိုတာကိုပြောချင်လို့ပါခရစ်တော်ယေရှုဖျားပေးမဲ့ကောင်းကြီးမင်္ဂလာ9မျိုးလေးကိုကျွန်တော်ခတ်တူနဲ့ကျွန်တော်ဖော်ပြခြင်းနဲ့ခရစ်တော်ကိုအရှင်သခင်ဝေးယုံကြည်လက်ခံဝန်ခံပေးတဲ့အခါမှာရရှိတဲ့အနှစ်သာရနဲ့စုကျေးဇူးကောင်းကြီးမင်္ဂလာ9ခုပေါ့ပထမတစ်ခုကဘာလဲဆိုတော့အခုမွေးဖွားလာတဲ့ခရစ်တော်ယေရှုဖျားကအရှင်သခင်ဖြစ်တယ်သူအရှင်သခင်ကိုယုံကြည်လက်ခံဝန်ခံလို့ရှိရင်ကျွန်တော်ရဲ့ကယ်တင်ခြင်းစိတ်ချရမှုကိုပေးတယ်ထာဝရအသက်စိတ်ချရခြင်းယေရှုတော်ကိုခံစားရတယ်ဆိုတာအဲ့ဒါလေးကိုကျွန်မပြောချင်တာဖြစ်ပါတယ်ခရစ်တော်ယေရှုလောကကိုလာတာကပျောက်သောသူကိုကယ်ပြီးတော့ရှာပြီးတော့ကယ်ဖို့ရန်လာတာကျွန်တော်တို့ကိုကယ်တင်ခြင်းပေးဖို့ရန်လာတာကျွန်တော်တို့ကအပြစ်တရားကယ်နှုတ်ဖို့လာတာအမောင်တရားကယ်နှုတ်ဖို့လာတာဘုရားသခင်ရဲ့အမျက်တော်တရားနဲ့ကယ်နှုတ်ဖို့လာတာအဲ့တော့ခရစ်တော်ယေရှုဖျားလောကကိုလာတဲ့အခါမှာအဲ့ဒီကယ်တင်ခြင်းကိုရရှိတယ်ရရှိဖို့ရန်အတွက်ဘာလို့လဲလို့ဆိုတဲ့အခါမှာအဲ့ဒါလေးလည်းအရေးကြီးပါတယ်အကြောင်းယောဟန်ဟောစာခန်း30ငယ်9:30ကိုကြည့်လို့ရှိရင်တင်းဒီသခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ဘုရားသခင်ရဲ့သူ့ကိုတည်ခြင်းမှာထမြောက်စီတော်မူပြီးကိုစိတ်နှလုံးထဲကယုံကြည်ရင်တင်းဒီကယ်တင်ခြင်းတို့ရောက်လိမ့်မယ်အဲ့တော့မွေးဖွားလာတဲ့ခရစ်တော်ယေရှုဖျားကိုဘယ်လိုလက်ခံမလဲဆိုတော့ဒီမှာပေါ်ပြထားတာနှစ်ခုလေးပါလွယ်လေးပါဒီကနေ့ကျွန်တော်ဘယ်လိုမျိုးအထိ Holy Land အထိလည်းသွားကြမလို့နော်ခီးသွားကြမယ်ကျွန်တော်စီမှာစီးစင်ဥစ္စာပေါ်များကျွဲဝပြီးတော့မှနော်အဲ့ဒီကတည်းကရဖို့ရမဟုတ်ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာပဲဘုရားသခင်ကချက်ထားတယ်ကျွန်တော်ရဲ့စိတ်နှလုံးနဲ့ကျွန်တော်ရဲ့နှုတ်ခမ်းထဲမှာအဲ့ဒီကယ်တင်ခြင်းကိုထည့်ထားပြီးပြီမွေးဖွားလာတဲ့ခရစ်တော်ယေရှုဖျားကိုကျွန်တော်တို့နှုတ်အားဖြင့်ဝန်ခံ၍စိတ်လုံးကနေယုံကြည်လို့ရှိရင်ကယ်တင်ခြင်းရပြီလို့ဖော်ပြထားတာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ခရစ်တော်ယေရှုဖျားကိုကျွန်တော်ယုံကြည်တယ်ဆိုရင်စိတ်လုံးထဲကနေယုံကြည်လိုက်တယ်အဲ့ဒီခရစ်တော်ယေရှုဖျားကကျွန်တော်ရဲ့အရှင်တကယ်ဖြစ်တယ်ဆိုတော့နှုတ်ကနေဝန်ခံရမယ်ဝန်ခံတဲ့အခါမှာကယ်တင်ခြင်းကိုရရှိတယ်ဆိုတာကိုဖော်ပြထားတယ်အဲ့တော့ဒီကနေ့ကျွန်တော်ပြန်စဉ်းစားဖို့ခရစ်တော်ယေရှုဖျားကိုမိမိရဲ့အရှင်သခင်အဖြစ်နဲ့မဝန်ခံသေးလို့ရှိရင်ခရစ်တော်ယေရှုဖျားကျွန်တော်ရဲ့ကယ်တင်ရှင်မဖြစ်နိုင်ဘူးတော်တော့ကယ်တင်ရှင်ပဲဒါပေမဲ့ကျွန်တော်တို့အတွက်ကယ်တင်ရှင်မဖြစ်နိုင်ဘူးကျွန်တော်ကလွယ်လွယ်လေးနဲ့သူ့ကိုလက်ခံလိုက်တာအယုံနာနဲ့ပြီးတော့ပြီးကယ်တင်ရရင်နှုတ်ကပတ်တော်မှာပေါ်ပြထားတာသူ့ကိုနှုတ်အားဖြင့်ဝန်ခံရအောင်မယ်ဝန်ခံခြင်းဆိုတာခုနကဘာလဲဆိုတော့ကျွန်တော်ပြောပြီးပြီ
အဲ့ဒီဝန်ခံခြင်းရှိမှတာလေခရစ်တော်ယေရှုဖျားကျွန်တော်ရဲ့ကယ်တင်ရှင်ဖြစ်မယ်ကျွန်တော်ကိုကယ်တင်ပြီးတော့ကျွန်တော်ခရစ်တော်ရဲ့ကိုအရှင်သခင်ပြီးတော့ဝန်ခံပြီးတော့အသက်ရှင်တဲ့အခါမှာကျွန်တော်ရဲ့ထာဝရအသက်ကခိုင်ခန့်မြဲမြံခြင်းကိုရောက်ရှိတယ်ဒီလိုပြောတဲ့အခါမှာဆရာရဲ့ကျေးဇူးတော်မရှိတော့ဘူးလားလို့မေးပါမယ်နော်ဘာလို့လဲထာဝရအသက်ကယုံကြည်ခြင်းအပြင်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းကိုရောက်တယ်လို့ဖော်ပြထားတာအဲ့ဒါမှန်တယ်ကျွန်တော်ခရစ်တော်ယေရှုအားဖြင့်ကျွန်တော်ယုံကြည်ခြင်းနဲ့ကယ်တင်ခြင်းကိုရရှိတယ်ပြီးတဲ့အခါမှာအဲ့ဒီကယ်တင်ခြင်းရရှိတဲ့ဘုရားရဲ့မေတ္တာကိုကျွန်တော်ခံစားရပြီးတော့အဲ့ဒီဘုရားရဲ့မေတ္တာကိုပြန်တုံ့ပြန်တဲ့အနေနဲ့ကျွန်တော်ရဲ့အသက်တာကိုဘုရားကိုဥထိတ်ထားတဲ့အရှိသခင်နေရာမှာထားရှိတဲ့အသက်တာမျိုးကိုကျွန်တော်ကဝန်ခံပြီးတော့အသက်ရှင်ရမှာအဲ့ဒါကိုဖော်ပြခြင်းတာဖြစ်ပါတယ်နာမည်ကျော်ကြားတဲ့ဒီ Charles H. Spurgeon နော်သူကတကယ်ဓမ္မပါရဂူကြီးသူရေးတဲ့အဲမှာစာကြောင်းလေးတစ်ကြောင်းတွေ့ရတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ပြောင်းလဲပြီးတော့မှယုံကြည်သူဖြစ်လာတဲ့လူရဲ့တယောက်ရဲ့အသက်တာကအလိုတော်ကိုတည်တယ်ဒါပေမဲ့အလိုတော်အတိုင်းမလျှောက်ဘူးဒါဆိုလို့ရှိရင်ချစ်တော်မိတ်ဆွေတဲ့အဲ့ဒီလူရဲ့ကယ်တင်ခြင်းကမတေချာဘူးဒါကြောင့်မလို့သူ့ကိုပြန်ပြီးတော့ကယ်တင်ခြင်းတေချာအောင်ပြောပြဖို့ရလိုသေးတယ်ဆိုတော့သူကအဲ့လိုရေးထားတာဒီလူတိုင်းကလူတွေနဲ့ကယ်တင်ရပြီလို့ပြောပေမဲ့ကယ်တင်ရပြီလို့ပြောရင်သူရဲ့အသက်ရှင်မှုမှာကယ်တင်ခြင်းမရတဲ့လူတွေဘာမှမထူးခြားတဲ့အသက်ရှင်မှုတွေနဲ့အသက်ရှင်နေတယ်ဘုရားသခင်ရဲ့အလိုတော်ကိုမသိတာမဟုတ်ဘူးဘုရားသခင်ရဲ့အကြံတော်ကိုမသိတာမဟုတ်ဘူးဘုရားသခင်ရဲ့တုံတင်ခြင်းတွေကိုမသိတာမဟုတ်ဒါတွေကိုသိတယ်တီးရတာနဲ့မလိုက်လျှောက်လို့ရှိရင်ဒီလူရဲ့ယုံကြည်ခြင်းဒီလူရဲ့ကယ်တင်ခြင်းကအစစ်မဖြစ်နိုင်ဘူးဆိုတော့သူကပြောခြင်းဖြစ်တယ်ချစ်တော်မိတ်ဆွေအင်မတန်မှကျွန်တော်ရဲ့အသက်တာကလေးနေပါတယ်ကျွန်တော်ရဲ့ကယ်တင်ခြင်းကဘုရားရဲ့အလိုတော်ကိုတီးရနဲ့မလိုက်လျှောက်ရင်ဘာမှထူးခြားမှုမရှိဘူးနော်တာနာပလူနဲ့အတူတော်လာလို့ရှားစားတော့ပျော်ပါနေကြတာဘာမှမထူးခြားဘူးအလိုတော်ကိုတည်ယုံနဲ့ခဲခြင်းရတာမို့လိုက်လျှောက်ဖို့လိုသေးတယ်ဆိုတာအဲ့ဒါကိုဖော်ပြခြင်းဖြစ်တယ်သူပြောတာနောက်တစ်ခုက double mind နော်ဘာမှလို့ပြောရင်တော့ကျွန်တော်နှစ်ခုခွဲသုံးခုခွဲတယ်ဘုရားရှိမှတစ်မျိုးဘုရားเจ้าမှတစ်မျိုးအိမ်မှတစ်မျိုးအပြင်ရောက်ရင်တစ်မျိုးအလုပ်ခွင်မှတစ်မျိုးလူကနှစ်ခုသုံးခုလောက်ခွဲပြီးတော့အသက်ရှင်နေတဲ့အသက်တာမျိုးဆိုလို့ရှိရင်လေသူကစစ်မှန်တဲ့ယုံကြည်သူတရားမဖြစ်နိုင်ဘူးသူကပြောချင်တာဘာလို့ရှာနခွာတဲ့လူတွေ hypocrite တွေဖြစ်လို့ယေရှုဖျားပြသူကငရဲရောက်မဲ့လူတွေပဲကျွန်တော်တို့မတမ်းမတတိထားကျွန်တော်ရဲ့ယုံကြည်ခြင်းကအပေါ်ယံလောက်ပဲပေါ့တေးလေးပေါ့ပါလေးပဲဒီလောက်ပဲဖြစ်နေလားလေးနဲ့မှုမရှိလို့ရှိရင်ကျွန်တော်ရဲ့ကတိပြန်ဆန်းစစ်ဖို့ရလိုအပ်တယ်ပြန်ဆန်းစစ်ရမှာဖြစ်ပါတယ်တကယ်ဘုရားရဲ့အလိုတော်ကိုလိုက်တယ်လို့ဘုရားကိုဝန်ခံအသက်ရှင်တဲ့အသက်တာမျိုးဖြစ်ဖို့ရလိုတယ်ဆိုတာကိုအဲ့ဒါကိုဟောပြချင်တာဖြစ်တယ်အဲ့တော့ကျွန်တော်ရဲ့အသက်တာမှာလောကမှာလူတွေအများကြီးရှိတယ်ဘုရားမှုတော်ဆောင်တဲ့လူတွေအများကြီးရှိတယ်အဲ့တော့ဘုရားမှုတော်ဆောင်တဲ့အခါမှာလည်းလောကလူသားတွေလိုတောင်းလာပျော်ပါသက်ရှင်နေကြတယ်မင်းတို့ခရစ်တော်ယေရှုဘုရားကိုစိတ်လုံးထဲမှာလက်ခံလိုက်ပါကယ်တင်ရမယ်ဆိုတော့ဒီလောက်ကလေးပဲပြောပြီးတော့မှနော်ကယ်တင်ရပြီဆိုတော့ကြောညာပေးလိုက်တဲ့ဥစ္စာကနော်တစ်ဖက်ကနေကြည့်လို့ရှိရင်မပြည့်စုံဘူးလို့ဖြစ်နေတယ်မပြည့်စုံလို့ဘာဖြစ်လို့လဲဆိုရင်ခရိယန်တယောက်ဖြစ်လာဖို့ရန်အတွက်လည်းပဲတပည့်တော်တယောက်ဖြစ်လာဖို့ရန်အတွက်အင်မတန်ခက်ခဲတယ်ခရိယန်တယောက်ဖြစ်လာဖို့ရန်အတွက်ကျွန်တော်တို့ကျေးဇူးတော်အားဖြင့်ဖြစ်ပေမဲ့တပည့်တော်တယောက်ဖြစ်ဖို့ရန်အတွက်အဖို့အခပေးရတယ်အဲ့ဒီအဖို့အခပေးခြင်းကိုမပြောဘဲနဲ့အပေါ်ရန်ပဲပြောမယ်ဆိုလို့ရှိရင်ဒီဟာစစ်မှန်တဲ့ကယ်တင်ကိုရသွားနိုင်တာမဟုတ်ဘူးအဲ့ဒါကိုဖော်ပြခြင်းတယ်ဒါကြောင့်ကျွန်တော်ကတကယ်နှုတ်ကပတ်တော်အပြည့်အဝကိုမပြောဘဲနဲ့အပေါ်ယံလောက်ပဲလူတွေသဘောကျရုံလောက်ပဲပြောတယ်ဆိုရင်သူတို့ကိုလိန်ညာနေရတဲ့အတူတူပဲဘာမှမချူဘူးနှုတ်ကပတ်တော်ကိုဖျက်ဆီးနေတာနဲ့အတူတူပဲခရစ်တော်ရဲ့မျက်နှာကိုဦးမဲတုတ်တာနဲ့အတူတူပဲကျွန်တော်တို့နော်ဘုရားရဲ့ဘုန်းတော်ကိုမထင်ရှားအောင်လုပ်တာနဲ့အတူတူပဲဖြစ်တယ်အဲဒါကြောင့်အဲ့ဒီလိုနော်တကယ် popular ဖြစ်ခြင်းလို့နော်လူတွေကြိုက်အောင်လို့နော်သူတွေရဲ့အလူတန်းတွေအများကြီးခံရအောင်ဆိုတော့ပြောစရာကောင်းတာတော့ပဲအောင်မြင်တာတော့ပဲကောင်းကြီးခံစားရတာပဲပြောပါတကယ်အဖို့ကပေးရမယ်နာခံခြင်းအကြောင်းတခင်ဖြစ်တဲ့အကြောင်းအဲ့ဒါဒီကိုမပြောရင်စစ်မှန်တဲ့နော်ပြေဝဆောင်တဲ့နှုတ်ကပတ်မဖြစ်နိုင်ဘူးအဲ့ဒါကိုပြောချင်တာပါအဲ့ဒါကြောင့်မလို့ကျွန်တော်
ဝန်ခံခြင်းကကျွန်တော်ကိုခိုင်ခန့်မြဲမြံတဲ့ထာဝရအသက်ကိုပေးတယ်ဆိုတာဒီနေ့ခရစ်တော်ကိုကျွန်တော်ယုံကြည်တယ်ခရစ်တော်ကိုကျွန်တော်ရဲ့အသက်တာမှာရှင်ဘုရင်ဖြစ်နေတင်မြောက်ထားပြီးအဲ့ဒီခရစ်တော်ယေရှုဖခင်ကိုကျွန်တော်အရှင်သခင်ဖြစ်နေအသက်တာတစ်ခုလုံးမှာဝန်ခံပြီးတော့အသက်ရှင်နေဆိုရင်ကျွန်တော်ရဲ့ထာဝရအသက်ကတေချာပြီးသားဖြစ်တယ်ဒါကြောင့်ခိုင်ခန့်မြဲမြံတဲ့ယုံကြည်ခြင်းကိုပြောတာပါနော်ထာဝရအသက်စိတ်ချရမှုအဲ့ဒါကိုပြောချင်တာဝန်ခံခြင်းအားဖြင့်ရရှိတဲ့ပထမအကျိုးကျေးဇူးကတော့ခိုင်ခန့်မြဲမြံတဲ့ကဲ့တင်ခြင်းဖြစ်တယ်ကျွန်တော်တေလို့ရှိရင်ပရတိတုဘုံကိုရောက်ဖို့ရန်တေချာတဲ့ဘုရားခင်ကောင်းကင်နိုင်ငံကိုရောက်ဖို့ရန်အတွက် 100% တေချာတယ်ဆိုတာအဲ့ဒါကိုပြောချင်တာပါဒါဒီပွင့်တစ်ခုပါအာမင်ဒုတိယရရှိတဲ့အနှစ်သာရကောင်းကြီးမင်္ဂလာပါပဲဆိုရင်ခရစ်တော်ယေရှုဖျားဝိမိအရှင်သခင်ဟူ၍ယုံကြည်လက်ခံဝန်ခံအသက်ရှင်သောသူများကစာတန်ကိုအောင်မြင်နိုင်တယ်ဒီစာတန်ကိုအောင်မြင်စာတန်မနကကျွန်တော်ရဲ့အနားမှာဟိန်းဟောက်ရရှိတဲ့ရှင်သိလိုပဲရှိနေတယ်ဘယ်သူကိုဝါမြူရမလဲဆိုအမြဲရှိနေတယ်နော်အဲ့ကြောင့်ကြာရှုံးသွားတဲ့လူတွေအများကြီးပဲနော်တယောက်ပြီးတယောက်စာတန်ရဲ့လက်ထဲမှာကြာရှုံးနေကြတယ်ဓမ္မဝန်ဆောင်တွေကအစခေါင်းဆောင်တွေကအစအသင်းတော်တင်သားတွေကအစစာတန်ရဲ့ဖျားယောင်းခြင်းတွေးဆောင်ခြင်းဖြစ်စည်းမှုအောက်မှာတယောက်ပြီးတယောက်ဖြစ်စည်းနေကြတာပဲဒါပေမဲ့ခရစ်တော်ကိုဝန်ခံတဲ့အသက်တာဆိုလို့ရှိရင်စာတန်မနက်ရဲ့ပါးစပ်ကိုပိတ်စာတန်ကိုအတန်တိတ်စေတဲ့တကူစာတန်ကိုအတန်တိတ်စေတဲ့အောင်မြင်နိုင်တဲ့ကောင်းကြီးမင်္ဂလာကိုခရစ်တော်ကကျွန်တော်ကိုပေးมาဖြစ်တယ်တကယ်တမ်းခရစ်တော်ယေရှုဖျားကိုအရှင်သခင်ရဲ့ဝန်ခံအသက်ရှင်တဲ့သူရဲ့အသက်တာမှာနော်ဒီဟာနဲ့ပတ်သက်ပြီးတော့ကျမ်းပိုက်လေးတစ်ပိုက်ပဲပေါ်ပြလို့တယ်တခြားအများကြီးရှိပါတယ်ဒါပေမဲ့တစ်ပိုက်လေးအင်မတန်မှထိရောက်တဲ့ကျမ်းပိုက်လေးကိုပေါ်ပြခြင်းတယ်ဒါဗျာဒိတ်ကျမ်းခန်းကြီး7အငယ်7မှာပေါ်ပြတဲ့ကျမ်းပိုက်ဖြစ်ပါတယ်အဲဒီမှာဗာရေးတယ်ဆိုတော့သူတို့ဒီတိုးတငယ်အသွေးအားဖြင့်၎င်းမိမိတို့တက်တည်ခံချက်နှုတ်ကပတ်တော်အားဖြင့်၎င်းအောင်မြင်၍အသေးခံဒီတိုင်အောင်သူတို့အသက်ကိုမနှမျောကြတဲ့ဒါကစာတန်ကိုအောင်မြင်တဲ့သူကဘယ်လိုလူလဲဆိုတာကိုဖော်ပြထားတာဗျာဒိတ်ကျမ်းထဲမှာစာတန်ကိုအောင်မြင်တဲ့လူကဘယ်လိုလူလဲဆိုတော့အသွေးတော်အားဖြင့်အောင်မြင်တယ်စာတန်ကိုအောင်မြင်မှုနံပါတ်1ကခရစ်တော်ရဲ့အသွေးပဲခရစ်တော်ရဲ့အသွေးတာမတွန်းလို့ရှိရင်စာတန်ကဘာကိုအုပ်ဆိုးပြီးတာကရာပီကုန်းပေါ်မှာခရစ်တော်တွန်းခဲ့တဲ့အသွေးကြောင့်လို့စာတန်ကိုအောင်မြင်ခဲ့တာလက်ဝါးကားတွေမှာစာတန်ကိုခရစ်တော်ကအောင်မြင်ချေမှုန်းပြီးတာဖြစ်တယ်အဲ့ဒါကစာတန်ကိုအောင်ခြင်းအကြောင်းပဲနောက်ပြီးတော့နောက်ထပ်စာတန်ကိုဘာနဲ့နိုင်လဲဆိုတော့သူတို့ရဲ့တက်တည်ခံချက်နှုတ်ကပတ်တော်အားဖြင့်တက်တည်ခံချက်အဲ့ဒါဝန်ခံချက်ကိုပြောတာသူတို့ရဲ့ witness သူတို့ရဲ့ confession ခရစ်တော်ယေရှုဖခင်ကသူတို့ရဲ့တခင်ဖြစ်တယ်ဆိုတာကိုဝန်ခံပြီးတော့အသက်ရှင်တဲ့သူတွေနော်အဲ့ဒီလူတွေကစာတန်ကိုအောင်မြင်တယ်ကမ္ဘာလောကကိုအောင်မြင်ပြီးတော့ကောင်းကင်နိုင်ငံကိုရောက်နေတာနော်အဲ့ဒါကိုပြောတာဝန်ခံတော်သူများတို့ဘုရားသခင်ကစာတန်ကိုအောင်မြင်စေတဲ့စာတန်ကိုအတန်တိတ်စေတယ်ဆိုတာကိုအဲ့ဒီမှာဖော်ပြထားတာစာတန်ကဘယ်လောက်ထိချင်းချောင်းလဲမင်းတို့ကိုညှင်းဆဲမနော်မင်းတို့ကိုတတ်မနော်မင်းတို့ကိုဖျက်ဆီးမနော်ဘယ်လောက်ပဲပြောတော့ဒီမှာဖော်ပြထားတာသူတို့ရဲ့အသက်ကိုမနှမျောဘူးတဲ့ခရစ်တော်အတွက်ဆိုရင်အသက်ကိုမနှမျောဘူးအရှင်သခင်ဖြစ်တဲ့ခရစ်တော်ယေရှုဖျားဝန်ခံဖို့အတွက်ဆိုရင်အသက်ကိုမနှမျောဘူးဒါလို့ပေတရုနောက်ပိုင်းမှာIgnatius တို့ Polycarp တို့သူတို့ဘာပြောခဲ့တယ်ခရစ်တော်ယေရှုဖျားကိုငါတို့ဘယ်တော့မှမမြင်ဘူးနော်သူတို့အရိနာလူတက်ကွင်းရှိမှာပြောတာငါ့ကိုတိုင်ရင်တက်လိုက်ငါအခုအသက်84နှစ်ရှိပြီငါကိုမင်းတို့မင်းနဲ့ဒီလိုတိုင်းဆွဲမလားလောနဲ့ပိုင်းဖြတ်မလားငါကိုမင်းတို့ချင်းတိစာကျွေးမလားငါကိုမင်းရှုံလားငါမကြောက်ဘူးခရစ်တော်ယေရှုဖျားတော့ငါဘယ်တော့မှမမြင်ဘူးခရစ်တော်ဖျားကဝန်ခံပြီးတော့အသက်ပေးခဲ့တဲ့မတူရာတွေနော်အဲ့ဒီမှာဒီကျမ်းထဲမှာဖော်ပြထားတာဝန်ခံခြင်းကြောင့်မလို့သူတို့ကစာတန်ကိုအတန်တိတ်စေစာတန်ကိုအောင်းမြင်တယ်ကောင်းကင်ချမ်းသာကိုရောက်သွားတယ်ဆိုတာအဲ့ဒါကိုဖော်ပြထားတာကိုတွေ့တယ်ဒီနေ့နတ်ဆိုးတွေအများကြီးရှိတော့မယ်ကမ္ဘာလောကထဲမှာနတ်ဆိုးဝိညာဉ်ဆိုးတွေအများကြီးရှိတယ်အဲ့ဒီနတ်ဆိုးဝိညာဉ်ဆိုးတွေကိုအောင်မြင်နိုင်ဖို့ကရိုးရိုးလေးယုံကြည်ခြင်းနဲ့မရဘူးခရစ်တော်ယေရှုဖျားကမိမိရဲ့အရှင်သခင်ပါဆိုပြီးတော့ဝန်ခံတဲ့သူမှဒါလည်းနတ်ဆိုးတွေကိုနိုင်မယ်တော့အစာရှောင်ဆုတောင်းခြင်းမှတပါသူတို့ကိုမနိုင်ခရစ်တော်ယေရှုဖျားပြောခဲ့တယ်ခရစ်တော်ယေရှုဖျားကိုမိမိရဲ့အရှင်သခင်ဖြစ်တဲ့ကျွန်တော်တို့စာတန်ကိုရင်ဆိုင်တဲ့အခါမှာနတ်ဆိုးတွေကိုရင်ဆိုင်တဲ့အခါမှာကျွန်တော်တို့ကရင်ဆိုင်တာဟုတ်ကျွန်တော်တို့ထဲမှာရှိတဲ့ခရစ်တော်ကရင်ဆိုင်ပေးတာ
那所有撒旦呢，看到我叫的，啊，你我讲来嘛，个呀，都是启蒙他比啦。哎，讲看到耶稣片我现在看，所以用起来看了，我看他了，在打的，撒旦我后面呢，接受了，刚进明了就看上来的时候，那个我比较经常ဖြစ်တယ်ဒီဘောလုံးသမားတယောက်ရှိတယ်သူကပြောင်းလဲပြီးတော့ယုံကြည်သူဖြစ်လာတယ်တကယ်ဟိုစားချန်ပီယံဘောလုံးသမားတယောက်အမေရိကန်ဖုတ်ဘောသူကဒီတနေ့ကျတော့ပွဲကြီးတစ်ခုမတိုင်ခင်မှာအပြင်မှာသူထိုင်နေတယ်ဓမ္မဆရာတယောက်ကသူကတွားတော့ဆက်ဝေးရတဲ့တွားပြီးတော့အနားမှာရောက်တဲ့ခါမှာသူဘာတွေ့ရလဲဆိုတော့သူ့စီကိုတငယ်ချင်း၄ယောက်လာသူရဲ့လက်ထက်မှာအရဲ့ဟိုစားဘီယာပလင်းနဲ့အရဲ့ပလင်းတွေပါလာတယ်ပါလာပြီးတော့ကဲငါတို့ပွဲကလည်းလိုသေးတယ်ဆိုတော့တောက်စားရအောင်ဆိုပြီးတော့လာပြောတယ်တဲ့ဓမ္မဆရာကြည့်နေတယ်အဲ့ဒီလူပါများပြောမလဲလို့တော့သူကနားထောင်တယ်ဆိုတော့အဲ့ဒီပြောင်းလဲတဲ့ဘုံတမပါပြောလို့ဆိုရင်ခရစ်တော်ယေရှုဖျားကအသက်တာကိုပြောင်းလဲပြီးတော့ဘယ်လိုပြုခဲ့တယ်ဆိုတာငါမင်းတို့ပြောပြပြီးမင်းတို့အားလုံးသိပါတယ်ဖျားအကြိုက်တဲ့မကြိုက်တဲ့အရာခရစ်တော်မကြိုက်တဲ့အရာငါဘယ်တော့မှလုပ်မှာမဟုတ်ဘူးခရစ်တော်ကငါရဲ့သခင်ဖြစ်တယ်ဆိုတော့သူကအဲ့လိုပြောလိုက်တယ်ဓမ္မဆရာအင်မတန်မှသူ့စိတ်ထဲမှာထိခိုက်သွားတယ်ဒီပြောင်းလဲတဲ့ဘုံတမရဲ့ယုံကြည်ခြင်းကိုလည်းတကယ်ကိုဟိုစားအထင်ကြီးသွားတာပေါ့နော်သူရဲ့တက်တေခံချက်ကသူစီကိုလာပြီးတော့မှဒီတောက်ဆမ်းမှုရေးပွင့်ရတဲ့လာတဲ့လူတွေကိုသူကခရစ်တော်ရဲ့စကားခရစ်တော်ရဲ့အလိုဆန္ဒနဲ့သူညှင်းပယ်လိုက်တဲ့ဥစ္စာဒါကစာတန်ကိုနိုင်တာပဲဒီနေ့ကျွန်တော်ရောက်စီတိုင်းကတကယ်ကိုစာတန်ကိုနိုင်နေဆိုတာတကယ်နတ်ဆိုးတွေဝိညာဉ်ဆိုးတွေအဲ့ဒါတွေကိုတိုက်ခိုက်အောင်ဒီနေ့ကျွန်တော်ရဲ့အနီးနားမှာဖျားမကြိုက်တဲ့အရာဖျားမလိုချင်တဲ့အရာတွေကျွန်တော်တွေ့ကြုံရတဲ့အခါမှာခရစ်တော်ရဲ့နာမတော်နဲ့ကျွန်တော်ဒါတွေကိုညှင်းပယ်ခြင်းရတယ်စာတန်ကိုနိုင်တာပဲစာတန်ကိုကျွန်တော်ဗစပိတ်စီတာပဲအမျိုးမျိုးကျွန်တော်ကိုရှိမှအဲ့ဒါတွေရှိပါတယ်အဲကြောင့်ကျွန်တော်ဝန်ခံရမှာနေလို့ပထမတစ်မျိုးကပါလဲဆိုလို့ရှိရင်ခရစ်တော်ယေရှုဖျားကိုကျွန်တော်ဝန်ခံရမယ်ကိုရောဟာကျွန်တော်ရဲ့အရှင်သခင်မှာကျမရဲ့အရှင်သခင်မှာကျမကကိုရောရဲ့တပည့်ပါလို့ဝန်ခံတယ်နှုတ်ကနေဝန်ခံတယ်ဒုတိယတစ်ခုကဘာဝန်ခံလဲအပြင်သွားတော့မိတ်ဆွေတွေနဲ့တကယ်ကြီးနဲ့တွေ့လို့ရှိရင်နော်ဘာဝန်ခံရမလို့ဆိုတော့ငါကခရစ်တော်ရဲ့တပည့်တော်ဖြစ်တယ် Jesus is Lord ခရစ်တော်ကအရှင်သခင်ဖြစ်တယ်ဆိုတာကိုဝန်ခံရအဲ့ဒါကကျွန်တော်ရဲ့ဝန်ခံခြင်းအဲ့ဒါဆိုလို့ရှိရင်စာတန်ကိုအောင်မြင်နိုင်တဲ့ခရစ်စမတ်ရဲ့အနှစ်သာရကောင်းကြီးမင်္ဂလာဖြစ်တယ်ဆိုတာအဲ့ဒါကိုဖော်ပြခြင်းနဲ့အာမင်နံပါတ်3တစ်ခုအနေနဲ့ရရှိမဲ့ခရစ်စမတ်အနှစ်သာရခရစ်စမတ်လက်ဆောင်နော်ဒီအနှစ်သာရတစ်ခုကပါလဲဆိုရင်ခရစ်တော်ကိုအရှင်သခင်ဟူ၍မိမိရဲ့သက်တာမှာယုံကြည်လက်ခံဝန်ခံထားတော့သူများတို့ဒီခွန်အားအတစ်ကိုရရှိတယ်ဆိုတဲ့အကြောင်းအဲ့ဒါကိုဖော်ပြခြင်းနဲ့ကျွန်တော်ထာဝရအသက်စိတ်ချရမှုပေးတယ်စာတန်ကိုကျွန်တော်အောင်မြင်ခြင်းခွင့်ဝင်ရတယ်ဒါအပြင်ကျွန်တော်ကိုအတစ်တော့ခွန်အားကြီးကျွန်တော်ကိုပေးတယ်ဆိုတာကိုကျွန်တော်အဲ့ဒါကိုဖော်ပြချင်တာဒါလည်းကျွန်တော်ရဲ့အသက်တာမှာဘုရားသခင်ကသူ့ကိုလက်ခံပြီးတဲ့အခါဆိုရင်တော့ဘုရားရဲ့တာသမီဖြစ်ရတဲ့ခွင့်ကိုရရှိတယ်ခရစ်တော်ကျွန်တော်စီဝင်လာတဲ့အခါမှာသူ့ရဲ့ချမ်းသာခြင်းကိုကျွန်တော်ကိုပေးပြီးတော့ကျွန်တော်ရဲ့ဆင်းရဲခြင်းကိုသူကယူသွားတယ်ခရစ်တော်ကျွန်တော်စီဝင်လာတဲ့အခါမှာကုံလုံးကျွယ်ဝတဲ့အသက်တာကိုပေးဖို့ရလာတယ်ခွန်အားအတစ်နဲ့ကျွန်တော်ကိုပေးမှာဖြစ်တယ်ဆိုတာအဲ့ဒါသေချာတော့ဖြစ်ပါတယ်ဒါကြောင့်တန်ရှင်းသူများကိုခွန်အားအတစ်ပေးတယ်ဝန်ခံခြင်းအပြင်ကျွန်တော်ဝန်ခံတဲ့အခါခုနကပြောတဲ့အခါမှာကြောက်စရာကြီးနော်ဒီလိုဝန်ခံရမယ်ဆိုတော့ကျွန်တော်ကျမတို့တပည့်တော်မဖြစ်ချင်ပါဘူးဒါပေမဲ့အဲ့ဒီဝန်ခံခြင်းရဲ့နောက်မှာတကယ်ကိုဘာနဲ့မှလဲလို့မရနိုင်တဲ့ဝိညာဉ်ခွန်အားကြီးခန္ဓာခွန်အားကြီးစိတ်ဓာတ်ခွန်အားကြီးကြံ့ခိုင်မှုတွေအဲ့ဒါအားလုံးကကျွန်တော်ကိုပေးပါဖြစ်တယ်ကျွန်တော်ကနေ့စဉ်နေ့တိုင်းခရစ်တော်ဝန်ခံခြင်းနဲ့အသက်ရှင်တယ်မနေ့ထားတဲ့အခါကိုရောကျွန်တော်ရဲ့တခင်ဖြစ်တယ်ကျွန်တော်ကကိုရောရဲ့တာသမီဖြစ်တယ်ဒါပဲဖြစ်တယ်ကိုရောအလိုကြတဲ့ဒီကနေ့အသက်ရှင်မယ်နော်နေ့တိုင်းညတိုင်းဝန်ခံလို့ရှိရင်အဲ့ဒီနေ့တိုင်းညတိုင်းဝန်ခံခြင်းကကျွန်တော်ကိုအောင်မြင်ခြင်းတွေကိုဖြစ်စေတာကျွန်တော်ကိုတကူတွေကိုဖြစ်စေတာနော်ဘာဖြစ်လို့လဲဆိုတော့အရာတစ်ခုခုကိုအမြဲတမ်းဆွဲလန်းသဘောကျနေလို့ရှိရင်အဲ့ဒီအရာကိုအသက်တာကိုလွှမ်းမိုးတယ်ဆိုတော့မိတ်ဆွေဒီကျွန်တော်အသက်တာကိုလွှမ်းမိုးနေတဲ့အရာတွေအများကြီးရှိပါတယ်လောကစီစဉ်ဥစ္စာတွေကိုနေ့တိုင်းစဉ်းစားဆင်ခြင်ပြီးတော့ဒါပဲဖြစ်နေတဲ့အခါကျွန်တော်ကိုလွှမ်းမိုးတော့အဲ့ဒါမှဆိုခြုံပုတ်ကကျွန်တော်ကိုလွှမ်းမိုးနေတယ်လို့ပဲဒီနေ့ကျွန်တော်ရောက်စီတိုင်းက technology ကျွန်တော်ရဲ့ဖုန်းလေးတွေ iPad လေးကျွန်တော်ရဲ့ computer နေ့စဉ်နေ့တိုင်းမနေ့မိုးလင်းတာနဲ့ဒါပဲညအဲ့ဒါပဲဆိုလို့ရှိရင်ကျွန်
ကျွန်တော်ကိုလွှမ်းမိုးနေတယ်အဲ့ဒီလွှမ်းမိုးနေတဲ့အရာကကျွန်တော်ကိုအုပ်ဆိုးတာမှာကျွန်တော်ရဲ့တခင်ဖြစ်သွားတယ်နေ့တိုင်းတခင်ဖျားနဲ့ဝမ်းမြောက်တယ်နေ့တိုင်းတခင်ဖျားရဲ့စကားကိုဖတ်ရတယ်နေ့တိုင်းတခင်ဖျားရဲ့ထာမှာဆုတောင်းတယ်နေ့တိုင်းပဲကိုရောဖျားထာမှာဝန်ခံပြီးတော့အသက်ရှင်နေဆိုရင်အဲ့ဒီအရာကကျွန်တော်စိတ်ထဲမှာအတွေးသားထက်ထိတဲ့အောင်စိတ်ဝင်ပြီးတော့အောင်မြင်ခြင်းကိုရရှိမှာဘယ်လိုအခြေအနေပဲဖြစ်ဘယ်လိုအချိန်ခါပဲဖြစ်နော်ဝန်ခံတယ်တမန်ကျန်ခုနကပြောခဲ့ပြီးကျွန်တော်ကျေးဇူးတော်ချီးမွမ်းတဲ့အချိန်မှာလည်းကိုတော်ကြောင့်ဝန်ခံတယ်ခက်ခဲတဲ့အချိန်မှာလည်းကိုတော်ကိုမငင်းပယ်ဘူးဝန်ခံတယ်တရားမဲ့အချိန်တောင်မှမငင်းပယ်ဘူးဝန်ခံပြီးတော့အသက်ပေးသွားတဲ့မာသူရတွေရှိတယ်ဝန်ခံခြင်းအပြင်အောင်မြင်ခြင်းကိုပေးတာဝန်ခံခြင်းအပြင်အတိတ်တော်ခွန်အားတွေကိုဘုရားခင်ပေးတယ်ဘုရားကိုမျှော်လင့်တော့သူတို့တွေအားပြကြတယ်ရွှေလင်းသားကိုပဲအတောင်ကိုဖြတ်ပြီးတော့ဝင်းကြီးပြန်နေတဲ့ခွန်အားတွေကိုပေးမယ်ဆိုတာအဲ့ဒါကိုတွေ့ရတယ်ဒါကခရစ်စမတ်အချိန်ကမှာခရစ်စမတ်နဲ့အတူအရှင်သခင်ကိုဝန်ခံတဲ့အတွက်ရရှိတဲ့ခရစ်စမတ်ရဲ့ဆောင်မှာအနှစ်သာရဖြစ်ပါတယ်အာမင်နံပါတ်၄တစ်ခုကတော့ခင်ခရစ်တော်ဘယ်လိုမှဖွားမြင်တဲ့ကဲတင်တော်အရှင်သခင်ခရစ်တော်ကိုယုံကြည်လက်ခံဝန်ခံခြင်းအတွက်ပါရရှိတယ်ဆိုတော့အဖြစ်သားများကိုကဲတင်နိုင်တဲ့ကောင်းကြီးမင်္ဂလာရရှိတယ်ဒီအတကယ်ကိုအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တက်တာဘာဖြစ်လို့လဲဆိုရင်လူတိုင်းကနော်တရားဟောဆရာတွေမဟုတ်ဘူးလူတိုင်းကတရားမဟောတတ်ဘူးလူတိုင်းကအေးဝေးလေးဆရာတွေမဟုတ်ဘူးအေးဝေးလေးတရားမဟောတတ်ဘူးနော်ဒါပေမဲ့လူတိုင်းကိုအပြစ်သားများကိုသူတို့ရဲ့ဝိညာဉ်ကယ်တင်နိုင်မဲ့နီးလန်းတွေကိုဘုရားသခင်ကဖြစ်နိုင်တဲ့နီးလန်းတွေကိုဘုရားသခင်ကပေးထားတယ်လူတိုင်းကဟောတဲ့လူမဟုတ်ဘူးနော်တိုက်တွန်းတဲ့လူမဟုတ်ဘူးလူတိုင်းကအပြစ်သားစီကိုတွားပြီးတော့ခရစ်တော်စီကိုခေါ်ဆောင်လာနိုင်တဲ့နီးလန်းတွေအများကြီးရှိတယ်ဒီခရစ်စမတ်အချိန်ကကျွန်တော်တို့ခရစ်တော်ကိုလက်ခံပြီးရတဲ့အခါမှာလုပ်ရမယ့်အရာတစ်ခုကအေဝံဂေလိပြောကြားဖို့ပဲတိုးထိန်ဒီအေဝံဂေလိပြောတဲ့ခရစ်တော်ကိုတွေ့ခဲ့ဒီခရစ်တော်အကြောင်းကိုပြောတဲ့သတင်းကောင်းတာနာပြုတွေဖြစ်သွားတာအဲ့တော့ကျွန်တော်တို့လည်းခရစ်စမတ်ပြီးတဲ့အခါမှာခရစ်တော်ရဲ့သတင်းကောင်းကိုဟောရတော့မယ်တက်တည်ခံရတော့မယ်အဲ့တော့ဘယ်လိုလုပ်မလဲဒီနေ့ဒီအကြောင်းခရစ်တော်ကိုဝန်ခံတော်သူတွေပျောက်တော်ဝိညာဉ်များစွာကိုကယ်တင်နိုင်တယ်ဆိုတာအဲ့ဒါကိုပြောချင်တာပါအဲ့တော့ခရစ်တော်ရဲ့အရှင်သခင်ဖြစ်ကြောင်းခရစ်တော်ကကျွန်တော်ရဲ့အရှင်သခင်ဖြစ်ကြောင်းကိုကျွန်တော်ကပြောပြခြင်းတက်တည်ခံခြင်းအားဖြင့်သူများကိုသိအောင်လုပ်တယ်သူများတွေကြားတဲ့အခါမှာသိတဲ့အခါမှာခရစ်တော်ရဲ့ရှုဘုရားကိုမိမိအရှင်သခင်ဆိုပြီးတော့ယုံကြည်ခြင်းလာကြတယ်ကျွန်တော်ကခရစ်တော်ထံကိုလူတွေကိုပို့ဆောင်ဝင်ရတဲ့တက်တည်ခံနေဖြစ်တယ်ဝန်ခံတဲ့လူတွေဖြစ်တယ်လူရှိဆိုရှိမှခုနကဝန်ခံနေဆိုတာအဲ့ဒါကိုပေါ်ပြတာပါဟုတ်နောက်ကျွန်တော်ကမပြောတတ်ဘူးတက်တည်မခံတတ်ဘူးဆိုတဲ့လူတွေလည်းရှိတယ်ကျွန်တော်ရဲ့အသက်တာအားဖြင့်လူတွေကိုခရစ်တော်စီကိုခေါ်ဆောင်သွားနိုင်တယ်ကျွန်တော်ရဲ့ယုံကြည်သူအသက်တာတာမန်အသက်တာအားဖြင့်တော့ခေါ်ဆောင်သွားနိုင်ဘူးဘာဖြစ်လဲကျွန်တော်ကသူတို့လုပ်တယ်လို့လုပ်နေတယ်သူတို့စားတောက်တယ်လို့စားတောက်နေတယ်သူတို့ပြောတယ်လို့လည်းပြောတယ်ဘာမှမထူးခြားဘူးဆိုရင်ကျွန်တော်အားဖြင့်ခရစ်တော်ကိုသူတို့မတွေ့နိုင်ဘူးကျွန်တော်ရဲ့လုပ်ပေါ်ဆောင်ဖက်တွေလုပ်နေပေါင်းများစွာသူတို့လုပ်နေပြီကျွန်တော်ကခရစ်တော်ရဲ့တပည့်ဆိုတာကိုမပေါ်လွင်တဲ့အသက်တာတွေအများကြီးရှိပါတယ်နော်အဲ့တော့ကျွန်တော်ရဲ့အသက်တာမှာဘာမှမပြောဘဲနဲ့ပေါ်လွင်အောင်အသက်ရှင်တဲ့အသက်တာကဘာလဲဆိုရင်ခရစ်တော်ကိုဝန်ခံတော့အသက်တာခရစ်တော်ကိုဝန်ခံတော့အသက်တာဆိုရင်ဘယ်လိုနည်းမဆိုအများတို့ရဲ့ရှေ့မှာထူးခြားမှုကိုရှိရသူတို့လုပ်လို့မလုပ်သူတို့စားလို့မစားသူတို့အသက်ရှင်လို့အသက်မရှင်ဘူးဆိုလို့ရှိရင်ဒါဒီလိုကထူးခြားတယ်ဘာဖြစ်လို့ပါလဲနော်လိလာမှာပဲအော်သူကချမ်းသာတွေဖတ်တယ်သူကဆွတောင်းတယ်အော်သူကဘုရားသခင်အပတ်တိုင်းဘုရားကြောင့်ဘုရားရှိခိုးတယ်သူရဲ့အသက်တာမှာသူများကိုတနာတတ်တယ်ကျင်နာတတ်တယ်ဘေးကန်းတဲ့လူသားနဲ့နောက်ပိုင်းမှာသူ့ကိုမြင်နေကြလူတွေကအော်သူ့ရဲ့ယုံကြည်တဲ့ဘုရားသခင်သူကိုးကွယ်တဲ့ဘုရားသခင်အင်တာကောင်းမြတ်လို့ဖြစ်မှာပဲအဲ့ဒီတက်တွေကတကယ်မြတ်တဲ့တက်တွေဖြစ်သွားတယ်နော်အဲ့တော့ဝန်ခံတဲ့လူရဲ့အသက်တာကြောင့်လို့မဝန်ခံသေးတဲ့လူတွေအားလုံးခရစ်တော်ထံကိုပို့ဆောင်တဲ့အရာဖြစ်တယ်ဆိုတော့တွေ့ရှိရအဲ့ဒါကောင်းကင်တမန်တွေပြောတဲ့အလွန်ဝမ်းမြောက်ဝမ်းသာစရာကောင်းသောတည်င်းကိုရပြီးတဲ့လူကသူများကိုလည်းအလွန်ဝမ်းမြောက်ဝမ်းသာစရာကောင်းတဲ့တည်င်းကိုရစီပြီးတော့အပြစ်သားများစွာကိုခရစ်တော်ထံပို့ဆောင်တဲ့လူဖြစ်သွားတယ်တိုးထိန်လူဖြစ်သွားတယ်ရှာမာရိမိမလူဖြစ်သွားတယ်ခရစ်တော်ထံကိုလူတွေကိုခေါ်ဆောင်လာနိုင်တဲ့လူဝန်ခံတဲ့လူတက်တည်ခံတဲ့လူဖြစ်သွားတယ်ဆိုတာကိုအဲ့ဒါကိုပြောချင်တယ်ဒီရိုမေးနီးယားမှာဖြစ်ခဲ့တဲ့နှုတ်ထားမှုတစ်ခုအကြောင်းနည်းနည်းပြောချင်တယ်အဲ့ဒါဘာလဲဆိုရိုမေးနီးယားမှာချော့ချက်စကူကကြာဆုံးသွားတယ်နော်ကြာဆုံးသွားတဲ့အခါမှာ
နိုးထမှုကြီးဖြစ်လာတယ်ဒါပေမဲ့အဲ့ဒါကနိုင်ငံရေးနိုးထမှုမဟုတ်ဘူးဝိညာဉ်ရေးနိုးထမှုတစ်ခုဖြစ်လာတယ်ဆိုတော့အဲ့ဒီမှာနိချင်းဓမ္မဆရာတစ်ပါးရှိတယ်သူကဧဝံဂေလိတရားတွေဟောပြောတယ်အဲ့ဒီခါမှာနိုင်ငံတော်ကကွန်မြူနစ်တွေနိုင်ငံတွေဖြစ်တဲ့အတွက်သူ့ကိုလာပြီးတော့ပြောတယ်ခရစ်တော်ယေရှုကြောင့်ကိုမပြောရဘူးမဟောရဘူးမတွင်တင်ရဘူးဝေစာမဝေရဘူးကျမ်းစာမရဘူးဆိုတော့သူ့ကိုပိတ်ပင်တားမိတယ်ဘာမှမလုပ်ရဘူးမြေခရစ်တော်ဆိုတာကိုမြေခရိယန်ဆိုတာမြေဝန်ခံလို့မရဘူးသူကသူ့ကိုအဲ့လိုတားမြစ်ပြောဆိုတယ်အဲ့တော့သူကလက်မလျှော့ဘူးငါကတော့ခရစ်တော်ရဲ့တပည့်ဖြစ်တယ်ခရစ်တော်ကချစ်တဲ့အတွက်သူ့ရဲ့အမှုကငါတေလဲငါလှုပ်ဆောင်ပါပဲဆိုတော့သူ့ရဲ့စိတ်ထဲမှာအဲ့လိုရှိတယ်အဲ့သူ့ရဲ့မိတ်ဆွေတချို့လိုက်ပြီးတော့ခေါ်တယ်ငါတို့နီးအမျိုးနဲ့အေးဝေးလှုပ်ကြရအောင်ပဲလိုက်ပြီးတော့သူအဖွဲ့စုတော့သူအဖွဲ့လေးကအေးဝေးတာနာပြုတ်ကြတယ်ဒါပေမဲ့အဲ့ဒါကိုလည်းသူဒီစစ်သားတွေကွန်မြူနစ်စစ်သားတွေတိသွားတဲ့ခါမှာသူအိမ်ကိုလာပြီးတော့လာဖမ်းတယ်တဲ့ဥစ္စာထွက်လာစမ်းတော့ဥစ္စာထွက်လာစမ်းတော့ထွက်လာမင်းတို့ကိုတရားမဟောနဲ့လို့ပြောထားတယ်အေဝံဂေလိမလုပ်ရဘူးလို့ပြောထားတယ်ခရစ်တော်အကြောင်းမပြောရဘူးလို့ပြောထားတယ်တမန်ကျမ်းစာမတင်ရဘူးလို့ပြောထားတယ်မင်းတို့တင်တဲ့အတွက်ဒီနေ့မင်းတို့ကိုဖမ်းမယ်ဆိုတော့အဲ့ဒါသူတို့ကိုဖမ်းမှုလုပ်တယ်ဖမ်းမှုလုပ်နေတဲ့အခါမှာသူ့ရဲ့အတင်းတို့တင်တာတွေထွက်လာပြီးတော့အဲ့ဒီစစ်သားတွေကမှမတည့်ရက်ပြီးတော့မှသူတို့ကပြောတယ်ဘုရားရှိတယ်ဘုရားခင်ကဲတင်မယ်ဆိုတော့သူတို့အဲ့လိုကြွေးကြော်ကြတယ်ပတ်ဝန်းကျင်မှာရှိတဲ့လူတွေအများကြီးပဲတရားဥပဒေတယောက်သူတို့နဲ့လာပေါင်းတယ်လူက100ကနေ200 300လူ1000 2000 3000လူအုပ်ကြီးဖြစ်သွားတယ်အားလုံးနဲ့អော်ကြတယ်ဘုရားသခင်ရှိတယ်ခရစ်တော်ကသခင်ဖြစ်တယ် Jesus is Lord ဆိုတော့အားလုံးကអော်ကြတယ်နိုးထអော်တယ်စစ်သားတွေဘာမှမလုပ်ရဘူးတကယ်နိုးထမှုကြီးဖြစ်လာတယ်မယုံကြည်တဲ့လူတွေလည်းအဲ့မှာပေါင်းပြီးတဲ့အခါမှာတကယ်နိုးထကြီးမှာဝိညာဉ်ကယ်တင်မှုတွေအများကြီးရရှိခဲ့တယ်ဆိုတာအဲ့ဒါလေးကိုကျွန်တော်တွေးရှိရတယ်အဲ့တော့ဒါကဘာလဲဆိုလို့ရှိရင်ပျောက်ဆုံးသောဝိညာဉ်များကိုကယ်တင်စရာအကြောင်းကခရစ်တော်ကိုအရှင်သခင်ဆို၍ယုံကြည်ဝန်ခံလက်ခံတဲ့အသက်တာကြောင့်လို့အဲ့ဒါကြီးဖြစ်လာတာဖြစ်တယ်ဆိုတာကိုအဲ့ဒါကိုဖော်ပြချင်တာဖြစ်ပါတယ်အဲ့တော့ကောင်းကင်တမန်ကတည်င်းကောင်းကိုလာပြောတယ်တိုးထင်းတွေကတည်င်းကောင်းကိုဆက်ပြောတယ်ဒီနေ့ကျွန်တော်ရောက်စီတဲ့ကနေအဲ့ဒီတည်င်းကောင်းကိုဆက်ပြောဖို့ကျွန်တော်ရဲ့ဝန်ခံတဲ့အသက်တာမှတာလည်းပြောင်းလဲပြီးတော့မှနောင်တရတဲ့လူများစွာခရစ်တော်ကခေါ်ဆောင်လာနိုင်မယ်ဆိုတာအဲ့ဒါကိုကျွန်တော်တွေ့ရှိရတယ်အဲ့ဒီအတွက်ဘုရားတရားကောင်းကင်နိုင်ငံမှာကျွန်တော်တို့တော်ဖူတွေပြင်ဆင်ထားပြီးသားဖြစ်တယ်ကျေးဇူးမိတ်ဆွေခရစ်စမတ်ရဲ့မိတ်ဆွေကအင်မတန်မှဒီလက်ဆောင်ကအင်မတန်မှနဲ့ဆိုင်ပါတယ်လေးနဲ့ပါတယ်တန်ဖိုးကြီးမားပါတယ်အဲ့ဒါကိုဖော်ပြချင်တော့အာမင်နောက်ဆုံးလေးတစ်ခုဖော်ပြချင်တယ်နောက်ဆုံးတစ်ခုကဘာလဲဆိုရင်ခရစ်တော်ယေရှုဖျားကိုအရှင်သခင်ဟူ၍ကျွန်တော်ယုံကြည်လက်ခံဝန်ခံလို့ရှိရင်အမှုတော်မှာအောင်မြင်စေတယ်ဆိုတဲ့အကြောင်းဘုရားခင်ရဲ့အမှုကိုလွယ်ကူစွာအောင်မြင်စေတယ်ဆိုတဲ့အကြောင်းအဲ့ဒါကိုဖော်ပြချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ကပျောက်ဆုံးတဲ့ဝိညာဉ်ကိုကယ်ရမယ်လို့ဖြစ်သွားပြီတည်င်းကောင်းကိုဆက်ပြီးတော့ဝေမျှရမယ်လို့ဖြစ်သွားပြီဘုရားခင်ရဲ့အမှုတော်ကိုဆောင်ရွက်ရမယ်လို့ဖြစ်သွားပြီဆိုတာကိုကျွန်တော်တွေ့ရတယ်အဲ့တော့အဲ့လိုဆောင်ရွက်တဲ့အခါမှာပျော်တဲ့ဓမ္မမှုတော်ဆောင်နေပျော်တဲ့အမှုတော်တွေအများကြီးရှိတာပေါ့နော်ချမ်းချမ်းသာသာနဲ့အေးအေးလူလူနဲ့အတင်းတော်ကြီးနဲ့နော်အတင်းတော်ဒီများဆိုတော့အတင်းတို့အတင်းသားတွေနဲ့ပျော်ပျော်ရွှင်ရွှင်အမှုတော်ဆောင်ရတဲ့အရာတွေရှိတယ်ဒါပေမဲ့တချို့နေရာမှာခက်အမှုတော်ဆောင်ရတဲ့နေရာလည်းရှိတယ်ငင်းဆက်ခံရတဲ့နေရာတွေကဲ့ရဲ့ခံရတဲ့နေရာတွေတပ်ဖြတ်ခြင်းကိုခံရတဲ့နေရာတွေလည်းအများကြီးရှိတယ်တချို့နေရာမှာကျတော့ကျွန်တော်ဒီစာဝတ်နေရေးမှာအဆင်မပြေတာတွေရှိတယ်ယောဂဗျာတွေမျိုးသူပြောတဲ့အားတွေရှိတယ်မလုံမလောက်တဲ့အသက်တာလည်းမှုတော်ဆောင်ရတာရှိတယ်ရန်သူတွေကြားထဲမှာအမှုဆောင်ရတာရှိတယ်အခက်ခဲတွေအများကြီးရှိတယ်အဲ့ဒါအပြင်မှာအခက်ခဲအပြင်အတွင်းထဲအခက်ခဲတွေလည်းရှိတယ်အတွင်းထဲကနေပြီးတော့အချင်းချင်းတိုက်ခိုက်တာတွေပုတ်ခတ်တာတွေမလို့တမန်လုပ်တာတွေကြောက်တွန်းတာတွေအဲ့ဒီအရာတွေဝိညာဉ်တဘောမရှိတဲ့အရာတွေအဲ့ဒါတွေကလည်းရှိနေတယ်ဘုရားသခင်အမှုတော်ဆောင်တဲ့အခါမှာအတွင်းရန်သူအပြင်ရန်သူတွေနဲ့အခက်ခဲတွေကြားထဲမှာဆောင်ရွက်နေရတဲ့အခါမှာဒီနေ့စစ်တမ်းကောက်ထားတာကိုကြည့်တဲ့အခါမှာတနေ့မှာဓမ္မဥဆောင်ဒီတေအုပ်ဆရာနေရာကနေနှုတ်ထွက်သွားကြတဲ့လူတွေအများကြီးရှိနေတယ်ဒီအမေရိကန်နိုင်ငံမှာမခံနိုင်ဘူးအခက်ခဲတွေကိုမခံနိုင်တဲ့အားတွေအများကြီးရှိနေတယ်ဆိုတော့ဒီခက်ခဲတာကိုဘယ်လိုဖြေရှင်းပါလဲဆိုတော့ဒီနေ့ခရစ်စမတ်အချိန်ခါမှာကောင်းကင်တမန်ကြီးပြောတဲ့သခင်ခရစ်တော်ကိုကျွန်တော်အရှင်သခင်ဖြစ်နေဝန်ခံခြင်းက
ဒီပြဿနာကိုဖြေရှင်းပြေလည်စရာဖြစ်စေတယ်ဆိုတာကိုဖော်ပြချင်တယ်ဒီနေ့ကျွန်တော် COVID-19 ကမ္ဘာကပ်ရောဂါနော်ဒီ pandemic coronavirus ကြီးရတဲ့ကမ္ဘာလုံးမှာကြောက်စရာကောင်းနေစိုးရိမ်စရာဖြစ်နေတယ်နော်မထွက်ရဘူးတွားရဘူးစီပွားအလုပ်ကိုင်းမတွားအဲ့ဒါကြီးခက်နေရှိနေတဲ့ခါမှာအမှုတော်ဆောင်တဲ့ခါမှာလည်းကဲကျွန်တော်ရဲ့အတင်းတို့တင်သားတွေအတွက်ကျွန်တော်ရဲ့အမှုတော်တွေဘယ်လိုလုပ်ကြမလဲမလုပ်ရဲဘူးစိုးရိမ်တာတွေရှိတယ်ပူပန်တာတွေရှိတယ်နော်အဲ့ဒီအရာတွေခက်ခဲတွေအတွက်ကိုဘယ်လိုဖြေရှင်းပါလဲနော်ဒီမှာခရစ်တော်ဝန်ခံခြင်းကအဖြေဖြစ်တယ်ဆိုတာလေးကိုပြောချင်တာပါအခက်ခဲအားလုံးဘယ်လိုအခက်ခဲဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်ခရစ်တော်ကကျွန်တော်ရဲ့အရှင်သခင်ဖြစ်တယ်ဆိုတာကိုဝန်ခံခြင်းအားဖြင့်အမှုတော်ကိုအောင်မြင်စေတယ်ဘယ်လိုအမှုတော်မျိုးမဆိုပြောတာပါနော်ဘယ်ဟာမှအကုန်လုံးအောင်မြင်တယ်လို့ဒါကျွန်တော်အမခံတော်ကိုစံစာမှာဒီလိုပဲဖော်ပြတယ်ကျွန်တော်အောင်မြင်စေတဲ့အရာကိုအဲ့ဒါကိုဖော်ပြချင်တာဖြစ်တယ်အဲ့တော့အဲ့ဒီမှာတာတကလေးတွေနဲ့ကျွန်တော်ဖော်ပြချင်တယ်စံစာတဲ့တာတကနှစ်ခုပထမတစ်ခုကဘာလဲဆိုရင်ရှောလူကအတင်းတော်ကိုညင်းဆဲဖို့ယုံကြည်သူတွေကိုဖန်ဆီးနှိပ်စက်ဖို့ရန်အတွက်တွားတဲ့လမ်းမှာဓမ္မတက်လမ်းမှာအလင်းနဲ့သူ့ကိုအုပ်ခံပြီးတော့ဘုရားခင်သူ့ကိုခေါ်ခဲ့တယ်အဲ့ဒီမှာစကားနှခုနော်ဇာလန်းကိုအားလုံးပြောတော့အဲ့ဒီမှာစကားနှခုကဘာလဲဆိုရင်သူ့ကိုအဲ့လိုလုပ်တာဘာတူလဲကိုရောကဘာတူလဲဆိုတာကိုမေးဖို့တခွန်းရှိတယ် Who are you ဘာတူလဲနောက်တစ်ခုကတော့ကိုရောတဲ့ကျွန်တော်ဘာလုပ်ပေးရမလဲနော် What must I do for you Lord ကိုရောတဲ့ဘာလုပ်ရမလဲအဲ့ဒီမေးဖို့နှခုအားဖြင့်တမန်တော်ရှင်ပေါလုဖြစ်လာပြီးတော့တာနာကိုအကြီးမားဆုံးအခြေပြဆိုလှုပ်ဆောင်နိုင်ခဲ့တဲ့တမန်တော်ရှင်ပေါလုဖြစ်လာတာဖြစ်ပါတယ်တခင်အတွက်ကျွန်တော်ဘာလုပ်ပေးရမလဲခရစ်တော်ကိုတခင်နေရာမှာထားလိုက်တဲ့အချိန်ကစပြီးတော့သူ့ရဲ့အမှုတော်အားလုံးကနော်အောင်မြင်တဲ့အမှုတော်တွေဖြစ်သွားတယ်သူ့အတွက်ခက်တယ်ဆိုတာတခုမှမရှိဘူးနော်သူ့အတွက်ခက်တယ်ဆိုတာမရှိဘူးဆိုတာချောချွလုံနေလို့ပြောတာမဟုတ်ဘူးသူ့ရဲ့စံစာကိုဖတ်ရင်တကယ်ခက်တယ်သူ့ရဲ့အမှုတော်ကဘာဖြစ်လို့လဲဆိုသူ့ကိုဖန်ဆီးတာရှိတယ်နှိပ်စက်တာရှိတယ်ကြာပိုးနဲ့ရိုက်တာရှိတယ်တင်းပေါ်ဖြစ်တာရှိတယ်အဆာငတ်ခံရတာရှိတယ်တကယ်အဲ့လောက်ခက်ခဲတဲ့တော့တိုက်ပိတ်ခံရတာလည်းရှိတယ်ဒီလောက်ခက်ခဲတာကိုသူကမမှုဘူးကျေးဇူးတော်ချီးမွမ်းတယ်သူ့အတွက်ကဘာလို့တခင်ယေရှုဖခင်ကိုအရှင်တခင်ဆိုပြီးတော့နေရာပေးလက်ခံပြီးတော့ဝန်ခံတဲ့အသက်တာကြောင့်မလို့ဒီအရာတွေကသူကပြောတယ်အလုံးပေါ့ပါတော့ဆင်းရဲဒုက္ခလို့ပဲသူပြောတယ်ဒီလောကမှာဖြစ်တဲ့အရာတွေကိုမစင်တော့ပဲထင်တယ်လို့ဒီလောက်တော့သူပြောခဲ့တာအင်မတန်လေးလံတဲ့ကောင်းကင်ချမ်းသာကိုသူကညွှန်ပြောတာခက်ခဲမရှိဘူးဒီတော့ခက်ခဲတာကိုမခက်ဘူးလို့သူပြောနိုင်တဲ့ဥစ္စာကတခင်ယေရှုဖခင်ကိုမိမိအရှင်တခင်ဆိုပြီးတော့ဝန်ခံတဲ့အသက်တာကြောင့်မလို့ဖြစ်တယ်ဆိုတာကိုအဲ့ဒါကိုဖော်ပြခြင်းတယ်နောက်တာတကားတစ်ခုကရှင်ဝါနေ့မှာကျွန်တော်ကြည့်လို့ရှိရင်ခရစ်တော်ယေရှုဖခင်ပထမဆုံးပြုလုပ်တဲ့အောပွဲအမှုကမင်္ဂလာဆောင်မှာနော်ကာနာမြို့မှာရှိတဲ့မင်္ဂလာဆောင်မှာစပီးကုံသွားတဲ့ပြဿနာစပီးကုံသွားတဲ့ပြဿနာမှာမေရော်မာရီပြောတဲ့စကားလေးတစ်ခုကိုပဲကြည့်လိုက်ပါအစိခံကြီးကိုပါပြောလဲဆိုတော့သူ့ရဲ့စကားကိုနားထောင်ပါသူပြောတဲ့အတိုင်းလုပ်ပါအရေးကြီးတာအဲ့ဒီခရစ်တော်ယေရှုဖခင်ကိုတခင်နေရာမှာထားလိုက်ပါသူပါပြောသူပါခိုင်အဲ့ဒါလည်းလုပ်ပါအဲ့ဒါပြဿနာအားလုံးရဲ့အဖြစ်ရှင်းတော့တာဖြစ်ပါတယ်တကယ်ခက်ခဲပြီးတော့အဲ့ဒီတွေတိုက်ဆရာမရှိတော့တဲ့စပည့်တွေကိုလွယ်ကလေးနဲ့ရေသွင်းတွေကခတ်လာပြီးတော့စပည့်အကောင်းစားဖြစ်သွားတယ်ပြောင်းလဲသွားတယ်ဒီကိုနဲ့ခရစ်တော်ကိုအရှင်သခင်နေရာမှာထားတဲ့အခါမှာအင်မတန်ခက်ခဲလို့ထင်တဲ့အမှုကအင်မတန်လွယ်ကူပြီးတော့အင်မတန်ကောင်းမြတ်တဲ့အရာဖြစ်သွားတယ်ဆိုတာနော်အဲ့ဒါကိုကျွန်တော်တွေ့ရှိရတယ်အဲ့တော့ခရစ်တော်ယေရှုဖခင်ကိုအရှင်သခင်ဖြစ်တဲ့ယုံကြည်ပါလက်ခံပါဝန်ခံပါဆိုတာပြောချင်တယ်အဲ့ဒါဆိုရင်အစဉ်ပြေသွားမယ်အကုန်လုံးအစဉ်ပြေသွားမယ်အစဉ်ပြေမယ်ဆိုအမှုတော်ပြောရမှာအကုန်လုံးအစဉ်ပြေတယ်လို့ပြောချင်တာဥပမာပြီးအိမ်တော်မိသားစုပြဿနာအစဉ်ပြေလို့ပြောရင်အိမ်တော်မိသားစုမှာပြဿနာရှိတယ်လင်မယားကြားထဲမှာပြဿနာရှိတယ်ဖြေရှင်းလို့မရတဲ့ပြဿနာတွေဝင်လာတယ်မပြေလည်နိုင်တော့တဲ့ပြဿနာတွေဝင်လာတယ်ခရီးဆုံးပြီလို့ထင်တဲ့ပြဿနာတွေဝင်တယ်ဒီတောင်ကတော့မကျော်နိုင်တော့ဘူးလို့ထင်ရတဲ့ပြဿနာတွေဝင်တယ်ဘယ်သူလာစင်ဖြေရှင်းလို့မရတော့ဘူးဆိုတဲ့ပြဿနာတွေဝင်လာတဲ့အချိန်မှာဒီဟာအဖြစ်ဖြစ်ပါတယ်မိတ်ဆွေကျွန်တော်ရဲ့တက်တာမှာလင်ရဲ့အတက်တာဇနီးရဲ့အတက်တာတားသမီးရဲ့အတက်တာမှာခရစ်တော်ယေရှုဖခင်ကကျွန်တော်ကျမရဲ့အရှင်သခင်ပါဆိုပြီးတော့ဝန်ခံတဲ့အသက်တာနဲ့အသက်ရှင်ပါဝန်ခံတဲ့စကားပြောပါဝန်ခံတဲ့စဉ်းစားမှုကိုစဉ်းစားပါချက်ချင်းမဲ့ဒီပြဿနာဖြေရှင်းနိုင်မယ်
တက်နာဖြစ်တဲ့အခါမှာလူကငါဆိုတဲ့အတ္တစိနဲ့ငါရဲ့အလိုမင်းရဲ့အလိုမင်းရဲ့မားနဲ့ငါမားအဲ့ဒါကြီးကြောင့်လို့ဘယ်တော့မှဖြစ်တယ်သခင်ယေရှုဖျားပြောတဲ့စကားသူ့ရဲ့သခင်သူ့ရဲ့စကားကျွန်တော်ရဲ့အရှင်သခင်ရဲ့စကားကိုတတိမသိလိုက်နာတဲ့အတွက်သူကမကောင်းတာဘာမှမလုပ်ဘူးအားလုံးကိုကောင်းအောင်လုပ်ပေးတဲ့အရှင်ဖြစ်တဲ့အတွက်အိမ်တော်မှာပြဿနာရှိတာခရစ်တော်ကိုအရှင်သခင်ဝေဝန်ခံတဲ့အသွေးနဲ့ဝန်ခံတဲ့စကားနဲ့ဝန်ခံတဲ့ဆက်ဆံမှုမျိုးနဲ့အသက်ရှင်လို့ရှိရင်အိမ်တော်မှာဆင်ပြေသွားတယ်အတင်းတော်မှာဒီပြဿနာရှိလားကျွန်တော်အတင်းတော်မှာပြဿနာတွေမျိုးရှိတယ်ခရစ်တော်ကိုအရှင်သခင်ဆိုရင်ဝန်ခံခရစ်တော်ကအတင်းတော်ရဲ့ဦးခေါင်းဆိုတာကိုတကယ်လက်ခံဝန်ခံတဲ့စကားမျိုးပြောပါတကယ်ဝန်ခံလက်ခံတဲ့လှုပ်ဆောင်မှုမျိုးလုပ်ပါအားလုံးအဆင်ပြေသွားမယ်နော်ကျွန်တော်ဒီချောင်းလေးနဲ့ပတ်သက်ပြီးတော့ဓမ္မဝန်ဆောင်တယောက်ကအတင်းတော်တစ်ပါးမှာသူတော့ပြီးတော့အမှုတော်ဆောင်းတယ်ဓမ္မဆုံးတွားတဲ့အခါမှာလူကထောင်ချီရှိတယ်အများကြီးပဲအတင်းတော်မှာအတင်းတော်ကလည်းကွဲပြဲခံပြီးနော်စိတ်မောကွဲခံပြီးနော်အထက်မှာပါတီတွေဟိုပါတီဒီပါတီတွေနော်အုပ်စုတွေခွဲပြီးတော့မှအပြိုင်အနိုင်ဆိုင်ဖြစ်နေတာသူပဲဥက္ကဋ္ဌဖြစ်သူပဲအတွင်းမှုဖြစ်နေတယ်နော်ငါတော့ဒါတွေမလုပ်ရငါထွက်မယ်အဲ့လိုမျိုးတွေပြဿနာဖြစ်နေတဲ့အတင်းတော်တွေကိုသူတွားတဲ့အခါမျိုးသမီးတယောက်ပြောတယ်ဆရာဒီအတင်းတော်ဝင်လာရင်တော့ပြဿနာအကြီးကျယ်ရင်ဆိုင်ရတော့မယ်ကျွန်တော်စီမအဖွဲ့အုပ်စုတွေအများကြီးရှိတယ်ဒီအုပ်စုကဒီအုပ်စုနဲ့မတည့်ဘူးအုပ်စုနဲ့ဒီအုပ်စုမတည့်ဘူးသူတို့ကအခုကွဲပြဲတော့မှဆရာဝင်လာဆရာဒုက္ခရောက်မှာပဲလို့အဲ့လိုပြောတယ်အဲ့ဒါနဲ့သူကပြောတယ်ငါလာတာကအုပ်စုတစ်ခုကိုကျင့်နှံ့အောင်ငါလုပ်ဖို့လာတာမဟုတ်မင်းတို့အားလုံးကိုကျင့်နှံ့အောင်ငါလုပ်ပေးဖို့လာတာမဟုတ်ငါရဲ့အရှင်သခင်ခရစ်တော်ယေရှုဖျားကိုကျင့်နှံ့အောင်လုပ်ဖို့ရငါအမှုတော်ဆောင်တာဒါဆိုရင်မင်းတို့အတင်းတော်အားလုံးအတွက်လုံလောက်ပြီလို့သူကအဲ့လိုပဲပြောခဲ့တယ်ဒီမှာမှန်ကန်တယ်မိတ်ဆွေဒီနေ့ကျွန်တော်ရဲ့အတင်းတော်တွေမှာနော်အတင်းတော်တွေမှာကွဲပြဲမဲ့အခြေအနေအုပ်စုတွေခွဲပြီးတော့ငါချမ်းသာတယ်မင်းတို့ကဆင်းရဲတယ်ငါတော်တယ်မင်းတို့ကညံ့တယ်မင်းတို့ကပိုလူတယ်ငါမလူနိုင်အဲ့ဒါကြီးကြားထဲမှာကျွန်တော်ကတင်းဦးဆရာဓမ္မဦးဆောင်ရဘယ်သူကိုစိတ်ကျင်အောင်လုပ်မလဲချမ်းသာတဲ့လူကိုစိတ်ကျင်အောင်လုပ်မလားဆင်းရဲတဲ့လူကိုစိတ်ကျင်အောင်လုပ်မလားနော်အဲ့ဒီဟာတွေလို့ရှိရင်ဘယ်လိုမှရအောင်ဒီဆရာပြောတာကခရစ်တော်ယေရှုဖခင်ရဲ့စိတ်ကျင်အောင်လုပ်မှာဖြစ်တယ်ခရစ်တော်ပြောခိုင်းတဲ့အတိုင်းပြောမယ်သူလုပ်ခိုင်းတဲ့အတိုင်းလုပ်မယ်အဲ့ဒါဆိုရင်ဒီဟာကအဆင်ပြေတော့မယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်အသက်ရှင်တယ်ဘုရားသခင်စိတ်ကျင်တော့အသက်တာအားဖြင့်အမှုတော်ဆောင်တဲ့အခါမှာအဲ့ဒီအမှုတော်ဆောင်ကလွယ်ကူခြင်းကိုရောက်ရှိလာတယ်တဖြည်းဖြည်းနဲ့လူတွေနားလည်လာမယ်ဘုရားသခင်အလိုကျတဲ့အရာတွေကိုလူတွေသိရှိလာမယ်ဘုရားသခင်အလိုကျတဲ့ယက်တည်မှုမျိုးမှာရှိတဲ့ဓမ္မဝန်ဆောင်ရဲ့နောက်ကိုလူတွေလိုက်လာမယ်ဆိုတာမြည်ကြီးလက်ခတ်မလွယ်ဖြစ်တယ်ဆိုတာကိုဖော်ပြခြင်းနဲ့အဲ့ဒါကြောင့်မလို့ဘုရားသခင်သာနစ်တဲ့မယ်ဆိုရင်ကျွန်တော်တို့ကိုဘသူကမနစ်တဲ့ရင်နေပါစေဂရုစိုက်ဆောင်ဘုရားသခင်နစ်တဲ့လို့လေဘုရားသခင်ရဲ့စိတ်တော်နဲ့တွေ့တဲ့အမှုတော်ဆောင်ဖြစ်ဖို့လိုတယ်ခေါင်းဆောင်ဖြစ်ဖို့လိုတယ်ဒါပေမဲ့ဘုရားသခင်ရဲ့စိတ်တော်နဲ့မတွေ့တဲ့အမှုတော်ဆောင်ဆိုရင်တော့ဘုရားသခင်စိတ်တော်နဲ့မတွေ့တဲ့ခေါင်းဆောင်ဆိုရင်တော့ကျွန်တော်ရဲ့အတင်းကိုတင်တာကျွန်တော်ပတ်ဝန်းကျင်ဘလောက်ပဲလူတွေကအားပေးချီးမြှောက်ပြီးတော့ကျွန်တော်ကိုကောင်းကြီးတွေပေးနေပါစေအလ္လာဟ်တာပဲအကျိုးမရှိဘူး။ဘာဖြစ်လဲဘုရားသခင်မနစ်တဲ့ဘူးဆိုရင်အကျိုးမရှိဘူး။အဲကြောင့်ပြောတာပါဘုရားသခင်ရဲ့အမှုတော်နော်ဘုရားသခင်ခရစ်တော်ယေရှုဖျားဝန်ခံတဲ့အသက်တာမှာဆိုရင်အမှုတော်ကိုအောင်မြင်စေတဲ့အကောင်းဆုံးဖြစ်စေတယ်ဆိုတာနော်ဘုရားရဲ့အမှုတော်ဘုရားရဲ့အလိုတော်တိုင်းကိုကျွန်တော်လိုက်လို့ရတယ်ဆိုတာအဲ့ဒါလေးကိုပြောချင်တော့နောက်ဆုံးတာတကလေးတစ်ခုနဲ့နေကုန်းချုပ်ချင်တယ်ဒါလေးကျွန်တော်အားလုံးသိတဲ့ဒါနာပြုဆရာကြီးဒေါက်တာလီဗင်စတုန်းဒေါက်တာလီဗင်စတုန်းအင်္ဂလန်ကနေအာဖရိကကိုတွားပြီးတော့ဒါနာပြုတွားတဲ့ခါမှာသူ့ရဲ့ဟိုမှာချမ်းသာခြင်းတွေကြွယ်ဝခြင်းတွေသူ့ရဲ့အောင်မြင်နိုင်တဲ့အလားတွေနော်အနာဂတ်တွေအားလုံးကိုစွန့်ပြီးတော့တကယ်အာဖရိကတောထဲကိုတွားပြီးတော့ဒါနာတွားပြုခဲ့တာဒါနာတွားပြုတဲ့ခါမှာသူ့ရဲ့တည်င်းနဲ့အဆန္ဒပြောက်သွားတယ်အင်္ဂလန်ကနေသူ့ရဲ့တည်င်းနဲ့မချရတော့ဘူးတေးဗီလာရှင်ဗီလာသူတို့ဘာမှမသိရဘူးအဲ့ဒါကြောင့်သူ့အင်္ဂလန်ကနေတည်င်းထောက်တယောက်စီလို့တည်င်းထောက်တယောက်ကအာဖရိကကိုတွားပြီးတော့လီဗင်စတုန်းကိုတွားရှာတယ်လီဗင်စတုန်းကိုတွားရှာတော့အဆရှာလို့မရဘူးဘယ်အရှာရမှမသိဘူးနေရာအနှလိုက်မင်းနဲ့လိုက်ရှာမတွေ့ဘူးနောက်ဆုံးတော့ဘုရားပြင်ဆင်ပြီးတော့တကယ်တောခေါင်တဲ့နေရာမှာ
Livingstone ကိုတွားပြီးတော့တွေ့တယ်သူအဲ့ဒီမှာအာဖရိကလူတွေကိုတာနာပြုတ်နေတယ်အဲ့ဒီခါမှာဒီတဲ့ထောက်ကသူ့ကိုဘာပြောလဲဆိုတော့ဒေါက်တာ Livingstone ခင်ဗျားရဲ့ဒီမှာဆက်ကလှုပ်ဆောင်နေမှုတွေကိုကျွန်တော်တို့အင်မတန်မှအားပေးပါတယ်ဂုဏ်ယူပါတယ်နော်ခင်ဗျားအကြောင်းရေးတဲ့စာအုပ်တွေလည်းအင်မတန်မှနော်ရောင်းရပါတယ်နော်ဒါပေမဲ့ပြန်ကြစို့ငါတို့အင်္ဂလန်ကိုပြန်ကြစို့ဟိုမှာလည်းမင်းကိုလိုတယ်ဒီစင်းရဲတဲ့နေရာကိုစွန့်ထားပြီးတော့ချမ်းသာတဲ့နိုင်ငံချမ်းသာတဲ့မင်းရဲ့အိမ်ချမ်းသာမဲ့မင်းရဲ့အလားလာရှိတဲ့နေရာကိုပြန်ကြစို့မင်းကိုလာခေါ်တာဆိုတော့ပြောတယ်Livingstone ကပြောရဲဆိုခဏနေကိုကျွန်တော်ငါတော့ဆူတောင်းလိုက်မယ်သူတဲခန့်တဲအိမ်ထဲဝင်တော့ပြီးတော့သူဆူတောင်းခဏလေးပြန်ထွက်လာပြီးတော့ဒင်းထောက်ကပြောရဲဆိုရင်ငါမပြန်ဘူးဘုရားသခင်ကမပြန်ခိုင်းဘူးဒီမှာနေရမယ်ငါတည်တဲ့အချိန်ဒီမှာပဲနေမယ်ဆိုတော့သူအဲ့ဒီမှာပဲနေပြီးတော့တာနာပြုသူတည်သွားတဲ့အခါမှာအင်္ဂလန်ကသူ့ရဲ့ရုပ်အလောင်းကိုယူသွားတယ်ဒါပေမဲ့အာဖရိကကသူ့ရဲ့နှလုံးသားကိုခွဲပြီးတော့အာဖရိကမှာတကြိုတယ်သူ့ရဲ့ခန္ဓာကိုယ်ကိုအင်္ဂလန်မှာတကြိုတယ်ဆိုတော့အဲ့ဒီမှာအာဖရိကတွေကပြောတာနော်ဒီ Livingstone ကသူတို့ကိုချစ်တဲ့အတွက်သူ့ရဲ့နှလုံးသားကကျွန်တော်တို့ကိုချစ်တယ်ဒါကြောင့်မို့သူကအဲ့ဒီမှာတကြိုခွင့်တောင်းတာအင်္ဂလန်ကလည်းသူ့ရဲ့ခန္ဓာကိုယ်အင်္ဂလန်တော်ယူသွားတယ်ဒါပေမဲ့တကယ်တမ်းဆိုရင် Livingstone ရဲ့နှလုံးသားကအာဖရိကလူတွေအတွက်မဟုတ်ဘူး Livingstone ရဲ့နှလုံးသားကအင်္ဂလန်လူတွေအတွက်မဟုတ်သူ့ရဲ့နှလုံးသားကခရစ်တော်အတွက်ပါဘုရားသခင်အတွက်ကိုသူပေးထားတယ်ဝန်ခံထားတဲ့သက်တာဖြစ်တဲ့အတွက်ဘုရားသခင်ကသူ့ကိုကောင်းကြီးတွေပြီးတော့သူ့အားဖြင့်မြောက်များစွာတော့အာဖရိကအဖြစ်ကမ္ဘာတဝန်းလုံးမှာတာနာပြုတဲ့ဒီယုံကြည်သူမြောက်များစွာဖြစ်လာတာကိုကျွန်တော်အဲ့ဒါကျွန်တော်တွေ့ရှိရပါတယ်ချစ်တော်မိတ်ဆွေဒီနေ့ဒီခရစ်စမတ်မှာခရစ်တော်ယေရှုဖျားကိုပြောရွှင်ရွှင်ဝမ်းမြောက်စွာကြိုဆိုတဲ့အပြင်ခရစ်တော်ယေရှုဖျားကိုမိမိအရှင်သခင်ဆိုပြီးတော့ဝန်ခံခြင်းကိုအဓိကအာရုံပြုပြီးတော့ကျွန်တော်အသက်ရှင်ဝဲတာကိုပြောချင်တာပါကျွန်တော်ယုံကြည်တယ်လက်ခံတယ်ကျွန်တော်ရဲ့အသက်တာအခြေအနေတိုင်းမှာခရစ်တော်ယေရှုဖျားကျွန်တော်ရဲ့အရှင်သခင်ဖြစ်တယ်ဆိုတာကိုဝန်ခံတဲ့အသက်တာနဲ့အသက်ရှင်ဖို့လိုတယ်အဲ့ဒါအသက်ရှင်လို့ရှိရင်ကျွန်တော်ထာဝရအသက်စိတ်ချရမှုရမယ်စာတန်ကိုကျွန်တော်အောင်မြင်ရမယ်ခွန်အားအသစ်နဲ့ကျွန်တော်အသက်ရှင်ရတဲ့ခွင့်ကိုရမယ်ပတ်ဝန်းကျင်မှာရှိတဲ့ပျောက်ဆုံးသောဝိညာဉ်များကိုကယ်တင်ခြင်းအခွင့်ကိုရမယ်ဘုရားသခင်ရဲ့အမှုတော်မှာအောင်မြင်ခြင်းအပြင်ဘုန်းတော်ထင်ရှားတဲ့အရာတွေရရှိမယ်ဆိုတာကိုအဲ့ဒါကိုတွေ့ရှိရတယ်ချစ်တော်မိတ်ဆွေဒါကြောင့်မလို့အချုပ်အနေနဲ့ပြောချင်တာကဒီအရာတွေကောင်းကြီးမြင်လာကျွန်တော်ရရှိဖို့ရရှိနိုင်ဖို့အတွက်ဘုရားပေးထားတဲ့အခါမှာပါလို့ရမယ်ဆိုတော့ဒါဝိမြို့မှာခွာမြင်တဲ့ခရစ်တော်ဒီဟုသောကယ်တင်သောအရှင်ကိုဒီနေ့မိတ်ဆွေယုံကြည်ပါကျွန်တော်တို့ကိုခွာမြင်တဲ့အရှင်သခင်ခရစ်တော်ယေရှုဖျားကိုကျွန်တော်ရဲ့အသက်တာမှာအရှင်သခင်အဖြစ်နဲ့တင်မြောက်ပါအရေးကြီးဆုံးကထိုသခင်ရဲ့ကိုကျွန်တော်ရဲ့အသက်တာမှာအရှင်သခင်အဖြစ်နဲ့ဝန်ခံအသက်ရှင်ပါကျွန်တော်ရဲ့အရှင်သခင်ဖြစ်ကြောင်းကိုဘယ်နေရာမှာဆိုနေ့စဉ်နဲ့ဝန်ခံခြင်းနဲ့အသက်ရှင်ပါလို့ဖော်ပြခြင်းတယ်အဲ့လိုဝန်ခံအသက်ရှင်ရင်ဘုရားသခင်ကကျွန်တော်ကိုကောင်းကြီးပေးမယ်ဆုကျေးဇူးနဲ့ခရစ်စမတ်လက်ဆောင်ကိုကျွန်တော်ရရှိမယ့်ဒီအရာတွေကမြေကြီးလက်ခံတွေရရှိမှာဖြစ်ပါတယ်ချစ်တော်မိတ်ဆွေဒီကျွန်တော်အားလုံးကဒီအရာတွေလက်ခံပြီးလို့ကျွန်တော်မထင်ဘူးကျွန်တော်ကိုယ်တိုင်လည်းအပြည့်အဝလက်မခံနဲ့နိုင်တဲ့လက်မခံသေးတဲ့အဆင့်မှာရှိတယ်ဘာလို့အင်မတန်နဲ့ရှိုင်းတယ်ဒါပေမဲ့ဘုရားခင်ကကျွန်တော်အတူတကွဆွတ်တောင်းပြီးတော့မှဒီကနေ့ခရစ်တော်ယေရှုဘုရားကိုအရှင်သခင်ဆိုပြီးတော့နေရာပေးကြရအောင်ဝန်ခံကြရအောင်လို့ကျွန်တော်ခေါ်ဖိတ်ချင်ပါတယ်ဆွတ်တောင်းရအောင်အနန္တတကုန်းနဲ့ပြည့်စုံတော်မူသောယေရှုရှင်ပါဗျာကိုရောဖျားကြွလာတော်မူခြင်းအတွက်ယေရှုတင်ပါ၏ကိုရောဖျားကယ်တင်ခြင်းအတွက်ယေရှုတင်ပါ၏ကိုရောရွေးနှုတ်ခြင်းအတွက်ကိုရောဖျားခင်အားယေရှုတင်ပါ၏ကိုရောကောင်းမြတ်ခြင်းနဲ့ရေတွက်၍ချီးမွမ်း၍ဂုဏ်ဆုံးနိုင်ပါအဖြစ်သားဖြစ်တော်တဲ့ကိုရောချစ်တဲ့အတွက်ကျွန်တော်စီကိုလာပြီးတော့ကျွန်တော်ကိုကယ်တင်တဲ့ကိုရောရဲ့မေတ္တာလေးမတမ်းမှကြီးမားပါ၏ဟာဗျာဒီကနေ့ကျွန်တော်အယောစီတိုင်းတို့အတွက်အလုံးဝမ်းမြောက်ပွဲအသိကောင်းကိုကျွန်တော်ပေးခဲ့ပါတယ်ဒါဝိရဲ့မြို့မှာတခင်ခရစ်တော်ဒီလိုကယ်တင်သောအရှင်ကိုကျွန်တော်တို့ပေးခဲ့ဖြစ်ပါတယ်ဒီကျွန်တော်ခရစ်တော်ကိုယုံကြည်လက်ခံမှုရတဲ့ကျွန်တော်ကိုကိုရရှင်ကောင်းကြီးပေးတော်မူပါကျွန်တော်နှလုံးသားကားကိုဖွင့်၍ကိုရောကိုယုံကြည်လက်ခံရရှိပါ၏ကျွန်တော်ရဲ့အသက်တာမှာကိုရရှင်ကိုဥထိတ်ထား၍ကျွန်တော်ရဲ့အသက်တာမှာရှင်သခင်ဖြစ်တဲ့ကျွန်တော်ကိုစိုးစံမှုရတဲ့ကိုရရှင်ဘုရားသခင်ကိုကျွန်တော်တို့ဗိတ်သိက်တင်မြောက်ပြီးကျွန်တော်ရဲ့အသက်တာမှာကိုရောကိုခေါ်ဖိတ်ပါတယ်
ကိုရောဖျားကိုအနာပါတယ်ကိုရောလက်ခံတော်ပါအထူးသဖြင့်ကျွန်တော်အရောက်စီတိုင်းတွေကျွန်တော်ရဲ့နှုတ်ခမ်းအားဖြင့်၎င်းကျွန်တော်ရဲ့အသက်ရှင်ခြင်းအားဖြင့်၎င်းကောင်းတဲ့အခါဖြစ်စေဆိုးတဲ့အခါဖြစ်စေမိသည့်အချိန်ခါမိသည့်အချိန်မျိုးမဆိုကိုရောရှင်ကိုအရှင်သခင်အဖြစ်နဲ့ဝန်ခံနိုင်သောသာသမီဖြစ်စေဖို့ကျွန်တော်ကိုရောရှင်ကိုအားပေးတော်ပါကျွန်တော်ဝန်ခံနေရတော့စက်ကချင်းကိုလည်းပေးတင်ရတော်ပါကျွန်တော်အရောက်စီတိုင်းရဲ့အားနည်းခြင်းအဖြစ်များကိုလွတ်တော်ပြီးကျွန်တော်ကိုဒီနေ့ပြီးတော့ခရစ်စမတ်အနှစ်သာရခရစ်စမတ်လက်ဆောင်ဘုရားခင်ကောင်းကြီးမိတာဒီခံစားရရှိနေဖြစ်စေဖို့ကောင်းကြီးပေးတော်ပါကဲတင်ပိုင်ရှင်ခရစ်တော်ယေရှုဘုရားနာမတော်နဲ့ယုတ်သေးစွာဆုတောင်းဆက်ကပ်ပါဘုရားအာမင်ဒါသမီလူသားအပေါင်းတို့ကိုအပြည့်နှုံတဲ့မှကယ်နှုတ်ဖို့ရန်အတွက်လောကတို့နေချစွာဖွားမြင်ခြင်းကိုခံတော်မူသောကယ်တင်ပိုင်ရှင်သခင်ယေရှုဖျား၏ယေရှုတော်မနေ့ယနေ့နောက်ကာလမပြောင်းမလဲအသက်ရှင်တော်မူ၍ဒါတော်ယေရှုကိုလောကတို့ဆေလွတ်တော်မူသည့်တိုင်အောင်ဒါသမီကိုချစ်တော်မူသောအဖဖျားခင်ချစ်ခြင်းမြတ်တော်တန်ရှင်တော်ဝိတော်၏လမ်းပြခြင်းညိတ်သက်ခြင်းဝမ်းမြောက်ခြင်းပို့ဆောင်ခြင်းနှင့်အောင်မြင်ခြင်းဆုကျေးဇူးမင်္ဂလာအပေါင်းတို့သည်ဒီကနေ့မွေးတော်ဝပြုကိုးကွယ်ခြင်းအစီအစဉ်မှာပါဝင်လျက်ရှိကြတော့ကရောဤသားသမီးကျွန်တော်အရောက်စီတိုင်းတို့အပေါ်မှာယခုမှစ၍ကာလအစဉ်အမြဲတက်ရောက်၍တည်ရှိနေပါစေတော့အာမင်